ဘုရားကတော့ကြာရအောင်နော်နမောတတ္တဗဂဝတုအရဟတုအမုဒ္ဒတနမောတတ္တဗဂဝတုအရဟတုအမတံဗုဒ္ဓတနမောတတ္တဗဂဝတုအရဟတုအမတံဗုဒ္ဓတသာဓုအနက်ပြန်ဆိုပြည်ဝရခံမှာသန္တာမစောရဘူးဓမ္မကျနော်မလုခင်ရပြီးခြင်းနေတယ်မသားခင်ရရောက်ခြင်းနေတယ်ဆိုတဲ့သန္တာစောမှုကနှလုံးအေးပါဘူးတဲ့ဒါဟုတ်တိရထန်တရားအဖွဲ့မှာအမဒံပဲအဘိဇာဒေါမနတံလို့ဘာသာပြန်ထားတာတွေ့ရပါတယ်။ရှေးရှုကြံကြည်ခြင်းနှလုံးမသားခြင်းနဲ့ဆိုကြည့်ပါဦး။ရှေးရှုကြံကြည်ခြင်းနှလုံးမသားခြင်း။အရေးကြီးပါတယ်။ဒီတရားယုံတရားရဲ့အရေးရှိကိုအကဲခတ်ရင်အိတ်ချက်ကိုအကဲခတ်ရတယ်။သဏ္ဍာန်ဆိုတဲ့အမူအရာရဲ့များလွန်းလာရင်တတိမရှိဘူးဆိုတာသိစားသွားပါတယ်။တရားကျင့်တဲ့အခါမှာဒီတရားဆန္ဒဆိုတဲ့သဘောရှေ့လိုဆိုတဲ့သဘောတွေကိုတဲ့ပြတတ်ရတာတဲ့။ဘာကြောင့်လဲဆိုတော့မသေးဘူးထင်တာလို့ပါတဲ့။ဘာကြောင့်လဲ။ဥပဒနာတရားဆိုတာကိုယ့်အတေကိုရှုတာပါလို့ဘုရားဆိုပြီးအမိရှိခဲ့ပါတယ်။ဝေယဓမ္မသင်္ခါရဆိုတာဘဝရဲ့အဆုံးနှုံးသွင်းတာဖြစ်ပါတယ်။ဒါကြောင့်ဆန္ဒဆိုတဲ့သဘောတရားဟာစိတ်နဲ့အစမပြေသောကြောင့်တိမ်မွေးတဲ့အကုသို့ဖြစ်ပါတယ်ဒေါသပါပါတယ်။ဒါဘုရားရှင်ကိုရင်ဒေါသမပါအောင်ဆန္ဒမစောရဘူးလို့မှတ်ကြနော်။ဆန္ဒမစောအောင်လည်းပဲမာနချရတယ်။အခုနေတည်ရင်အကုန်တန်းတန်းထားရမယ်။ရုပ်တရက်ယုံရင်ဖန်ရင်ရှင်ကိုရင်တည်နိုင်တယ်လို့နောက်ဆုံးရှင်စိတ်ကိုချလိုက်ရပါတယ်။ရကိစ္စအားလုံးတန်တန်းကြံကြမှာလို့ထုံးသွင်းလိုက်တာနဲ့မာနကြပါတယ်သူစီစီကိုစူးစီးပြီးသားရသွားပါတယ်ဒီတော့မှတမာတိဖြစ်တော့မှကုသပဲအရာဆုံးပြည့်လက်လို့ရပြီလက်ရှိအချိန်ထက်ကောင်းသောအချိန်မရှိပါဒီချိန်လေးကတန်ဖို့ကြီးဆုံးအချိန်ပဲတဲ့ဒီမှာတွေးလိုက်တဲ့အတွေးမျိုးစေတက်တည်ဟာအနာဂတ်အတွက်အကောင်းဆုံးမျိုးစဖြစ်ရမှာပေါ့။ဒါအတွင်းအားလုံးဒီကိုယ်ရဲ့မျိုးစိတဲ့မျိုးစိချတာနော်။အမှန်တကယ်ကြုံခဲ့တဲ့သာသနာတွင်လည်းပဲမကြုံရဘူးလား။ကြုံနေရတယ်ဒီအချိန်လေးမှာတန်မိုးရှိတဲ့ဘုရားတရားသံဃာယုံကြည်တဲ့တရားတရားရှိတဲ့လူပါလဲရတာပြန်နေဒီချိန်မှာကြည်လင်စွာနဲ့ကြံ့ကြံ့မှန်းမှန်းနဲ့ဘုရားဘုံဖောက်ဝင်ရတယ်သောစီကဘုရားကပေါင်းတလုံးသွင်းတဲ့အချိန်လေးဒီတန်ဖို့အကြီးဆုံးအချိန်လို့နားလည်ပူဇော်ကြအောင်နော်အရဟတောတထာငါယကိလေသာတို့မှကိဝေတန်ရှင်တော်မူ၍မကောင်းမှုတရားတို့ကိုထိတ်ဝဲရနိုင်ပင်ရမမူရောမမူရောရောမမူစိတ်တော်ကပင်ခန္ဓာတော်မမူတဲ့ဖြင့်ယမနာလူသုံးပုံသူတို့ဤဘုရားသူကိုခံယူတော်မူလိုက်ပါဝိထသောအမတံဗုဒ္ဓတံသစ္စာဒေဝမြတ်တရားနှင့်အလုံးစုံသောတရားတော်မြတ်တို့ဘုရားမကုတရားမူညာမြတ်ဖြင့်ကိုရလတ္တေနတိမြင်တော်မူနိုင်မပိထသောအတ္တဘဂဝတောသူဘုံတော်ဉာဏ်တော်အနန္တတကူတော်အန
ดีแล้วสาวดีอ่ะเนาะออกาดาเข้าแล้วกันนี่ยาเข้าก็จำไหมเนาะဤကဲ့သို့အနန္တကဗ္ဗပေါင်းများစွာတန်တရာ၌ရကဲလာသောသောလူဘဝတွင်ကြုံငယ်လာသည့်ဘုရားရှင်အဆုံးအမသာသနာတော်သည်အထွန်ရှိစွာစီပင်ပြန်ပွားတုတ်တည်၍အဆုံးမတရားတော်များကိုနာယုမတပြီးလိုက်နာကျင့်သုံးကြသောသူတော်ကောင်းတို့သည်လူဆင်းရဲနတ်ဆင်းရဲအဘယ်ဆင်းရဲမှလွတ်မြောက်ပြီးလေလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာတို့ကိုရနိုင်ကြပါစေရန်အတွက်ဓမ္မသဘင်ဆင်းရဲခြင်းပါပြီးမြတ်သောဓမ္မဒါနကောင်းမှုအထူးကိုရကြရခန္ဓာမရနိုင်ရဏမြတ်သုံးပါမိပါဆရာသမားတို့အားကာရဝယူကျလက်ဆုံမူကရှိခိုးပူဇော်ဖုံရမန်လျော့ကရောကြရသောကောင်းမှုကံစေတနာတတ္တိအရှင်အဟုန်တို့ကြောင့်အလိုမရှိအပ်တဲ့အနိဋ္ဌဘေဒယမန်ခတ်သိမ်းကင်းလွတ်ငြိမ်းကြကုန်သည်သာဖြစ်၍အလိုရှိအပ်တောင်းတအပ်ကောင်းမြတ်သောလောကီမင်္ဂလာအဖျားဖျားတို့သည်လည်းစိတ်ကြံနေတောင်းတတိုင်းသင်မြဲလွယ်ကူစွာပြည့်စုံကြကုန်လျက်နှလုံးစိတ်ဝမ်းအေးချမ်းစွာဖြင့်တရားဓမ္မတို့အားထုတ်နိုင်ကြပါစေ။မေញံပူဇံတို့ကိုလည်းအရဟတဖို့တိုင်သိမြင်ပြီးတန်တရာဝစီရဲ့မှတို့မြောင်းနိုင်ကြပါစေ အဟံဗန္တိ အတန်ကရမြတ်တို့လိုက်မဆုံးနိုင်ရပြီနော်အဟံဗန္တိဣတရေနိနတဟ
อาจวัฒนกาดีแลธรรมดียามิอาเชนพยาพยาวิโรดีพยาเดียตังกายรณามยัตุบาโกสิเยกิปยาฉันดายาอังสาวชาวตัตโตผู้เวียหุ่ยอาเดทเถโสมีเวสิกะติมาปาดิเพยาเชปาโดอาดิวะติลาโรมยากุเลกังสวาสาวติปาดิเพยาอายะเสมะนานะสิจะกุงโตอนันตะสัจจวะลานิอนันตะมยาสวาตัตตวะรุณะภิมะอะปังโนติเปยังคะเตญิญญะภาสิโทตะคันติญิญญะภาสิสิญเยคันติญิญญะภาสิกังจุลุยาสันตะปิวะฤทธิ์นะโลสิวันเอเจนญะภาสิမြတ်စွာဘုရားရှင်ဟောကြားတော်မူသောသစ္စာလေးပါမြတ်တရားကိုလည်းကောင်းစွာသိမြင်နိုင်၍ဝေသုံးပါမှလွတ်မြောက်နိုင်ကြပါစေဣရမေပုံညာအာတဝက္ခယဝဟဟောတုဣဒံမေတိလံနိဗ္ဗာနတပိစေယောဟောတုအပမတိနတံပါတိထလောတက်တာသလိုပြောင်းထိုင်ကြမယ်နော်တတိအောက်ချတဲ့ဒုနိုင်တမလေးခွေပြောင်းထိုင်တက်တာလို့နားကြနော ဒီနေ့ဘုရားကောကံမကောကင်းဒီကောကင်းရဲ့အကြောင်းရင်းဒီပဲချက်ကိုအရင်ပြောအောင်နော်ဘုန်းတော်ကျော်ဘုရားကြီးအမင်းရှိတဲ့စကားတော့တစ္ဆာ26ချဲဆိုတဲ့တရားဟောစမှာပါလာပါတယ်ဒါဒီခေတ်ဒီခါတရားကျင့်တဲ့ယောဂီများအတွက်အမှန်အရေးကြီးတဲ့စကားတခုဖြစ်ပါတယ်နော်တော့ကြည့်ညွှန်ကြည့်အောင်အနေစာဒုက္ခအနတ္တတွေပင်နေကြည်တိပိတကာလနေညာတော့လေသစ္စာကြီးချက်ကိုမြိုင်တဲ့အာတိမထင်မြင်လာသေးလို့ရှိရင်ဒါသစ္စာမပြီးသေးတဲ့အလုပ်ပဲအပေလေးပါးတကားမပိတ်သေးတဲ့အလုပ်ပဲလို့ဒီနေ့ဆက်ဆံမှကြပါတရားထိုင်နေဆိုရင်ကလေးလူကြီးပါပဲ။နိုင်ဘက်တာတာဆိုရင်မဲအထက်ကအယူအအမကအောက်ကအမကဆိုတော့ပြိတာတွေကပြီးသွားတဲ့အခါမှာပြိတိမမှန်တော့ဖောက်ပြန်တဲ့ထုံထားခြင်းသားတွေမတွေ့နိုင်ဘူးလား။ပြရတာပေါ့နော်။အဲ့တော့ပြီးပြီးမပြောင်းမဲနဲ့ခံစားကြည့်ရင်ဒါမှမမမြဲတာတွေတွေ့နေရတာပဲနေ။အ
အဲ့ဒါအနေစာလည်းမှန်နေတဲ့မခန္ဓာရာဒုက္ခလည်းမှန်နေတယ်တဲ့နောက်စိတ်ကံနေပြီးတော့ရပ်ပါလို့အမိပေးလို့ရပါမလားအနတ္တလည်းမှန်ပါတယ်တဲ့ဒါတွေ့ကြမှာပဲပေါ့နော်ဒါကလေးလေးတွေ့ပါပဲတွေ့တာပါပဲနော်အဲ့ဘယ်လိုပဲတွင်တွင်ကြဲကြဲတိပိတ္တကာလနေကြတော့လေလို့ဆက်ရဆက်ပြီးဆိုပါတယ်ပြည်နေကြမှာပဲတို့တော့တဲ့ဘုရဲ့ဉာဏ်ထဲမှာတစ္ဆာ၄ချက်ကိုတပည့်နဲ့အားဖြင့်မထင်လာသေးဘူးဆိုရင်တော့တဲ့သောတပတ္တိမဉ္စမရောက်သေးဘူးအဲ့တို့တရားကျင့်တဲ့ပုံများတဲ့အပေစကားပြည့်ရှင်ပေါ့နော်ဒီဆုံးမစားတော့အတိတ္တိထားမဲ့ပုံပါပဲအပြောင်းအလဲတင်ဆိုရင်အမင်းရှိခဲ့လားပြန်ပြောမယ်နော်တစ်ခေါက်စဉ်းစားပါဒီခေတ်ကြီးကတော့ဖြစ်ချင်တဲ့အပေကပြစ်ချင်တာလေအပေမကြရေးအကြီးဆုံးဖြစ်နေတာနော်ဒီတဲ့ဣဒ္ဓာရေးတော့ကြအားထုတ်ကြတာပဲဒါရတရားအမှန်ကောင်းကြပါလေဆိုတော့ဒီချက်ကိုတတိမထားရင်ကိုယ့်အတွက်အခက်အခဲအများကြီးဖြစ်နေတယ်လို့ပြောယူဆတယ်နော်ဒါပေမဲ့အဲ့အတွက်ကြိုးပြီးမှာခဲ့တာဘုရားဟောတိုင်းပါပဲပြန်ပူဇော်ပါအနိစ္စဒုက္ခသစ္စာလေးတစ်ပြင်းနဲ့ပြီးတယ်ဆိုတာကိုဉာဏ်နဲ့မှရှင်းမရှင်းကိုယ်ကိုပြန်ပြီးတော့မေးရလိမ့်မယ်ပေါ့နော်။ဟာငါအဖြစ်ဘုရားဟောတဲ့သစ္စာလေးတစ်ပြင်းနဲ့အဖြစ်ပြီးဖို့အချိန်မီဉာဏ်လှဲ့တော့ရှင်းရှင်းတွေ့ပြီလားလို့စစ်ဆေးရမှာပေါ့။မပိုင်သေးရင်တော့စိတ်မချသေးဘူးလို့မှတ်ရမယ်ပေါ့။ဒါပေါ့ကတော်တော်လေးသစ္စာတရားမြင်မှုဆိုတာလည်းပဲတဲ့။ကိုယ်တန်တန်မှာမတားဖို့တကံဒီရှိနေတယ်မြင်လို့မရဘူးလို့မှတ်ရမယ်မှတ်ခဲ့နော်ကိုယ်ကလည်းအမြဲတမ်းဆုံးမတင်တာရှိသေးတယ်ပညာရှင်တွေကရေးသားတာမှတ်သားရပါတယ်တို့တရားသာသနာတွင်မိတ္တဝင်တွေကအကြောင်းဟောရင်းနဲ့အဲ့စကားတွေကတာမှုရှိတာတွေ့ရတယ်သူကငရဲသားသူစင်စဲကငရဲသားဖြစ်သွားတယ်နော်သားစေကကောင်းမှာဝဲကောင်းမှာဖြတ်နေတာအဲဖျားလောင်းနဲ့ညကစိုးနဲ့မင်းနဲ့တွေ့တဲ့ခါကျတော့မေးတယ်တဲ့ဘာကြောင့်ကုလခန်းရလဲဖဲ့ကုလခန်းရတဲ့နမင်းရလို့မေးတယ်တဲ့နော်အဲ့တော့မေးတဲ့နေရာမှာဘုရားပညာရှင်စကားကိုဖို့မထည့်လို့ရတယ်လိုက်ဆိုကြည့်နော်ဤလောက၌မတိတာအာလုံးတွင်ငါသည်အမှန်တရားကိုမသိပါလားလို့ပြန်၍မသိခြင်းသည်အဆိုးဆုံးသောမသိခြင်းဖြစ်သည်ဤလောက၌မသိတာအလုံးတွင်ငါသည်အမှန်တရားကိုမသိပါလားလို့ပြန်၍မတိခြင်းသည်အဆုံးဆုံးသောမတိခြင်းဖြစ်သည်ဆိုကြရအောင်ဒီလောက၌မတိတာအလုံးတွင်ပြန်၍မတိခြင်းသည်အဆုံးဆုံးသောမတိခြင်းအကုတ်ကိုပြန်သုံးတတ်လောလောဆယ်ရှုစဲထုစဲ၌ပင်လည်းဒုက္ခသစ္စာရှိနေတယ်ဒုက္ခနိရောဓရှိနေတယ်မဂ္ဂဉာဏ်ပို့လို့ရှိရင်နိရောဓလည်းရှိနေတယ်အဲ့ဒါကိုဘုန်းတို့မသိသေးဘူးဆိုတာကိုပြန်မသိရင်ဒါအဆိုးဆုံးပဲလို့မှတ်ရမယ်သဘောပေါက်လားဟုတ်ကိုလိုပါသေးလားဒါမသိသေးပါလားလို့ပြန်သိရင်တော့အချင်းနေမကောင်းဘူးလားဟုတ်တယ်အဲ့တော့ကိုအမြဲတမ်းမှတ်ရမယ်နောက်တစ်ချက်ကကိုယ့်ရဲ့ဒီဘဝပန်းတယ်ကိုရွေးတဲ့နေရာမှာလည်းပဲမတင်ကမှာအကောင်းဘာဖြစ်အောင်လုပ်မယ်လဲလို့မရွေးတယ်မလားဟုတ်တယ်အချို့ကျတော့ဒီမျက်ချက်ကိုဒီမထားကြဘူး
တပည့်ဆိုင်ဖွေလိုရင်းကတည်သွားကြတာများတယ်လေ။အနေမောလည်းလုသွားကြ၊လက်ရရရင်လည်းဝေဟာချမ်းသာတာသူနဲ့ပဲတည်သွားရင်ဖြင့်အဆင်ပြေပါမလား။ကောင်းပြီနော်။သာသမီမူသာသမီရဲ့အတွက်နဲ့အချင်းကုန်ပြီးတော့တည်သွားရင်ကိုယ်တည်းရှုံးတာပေါ့။အဲ့တော့လူဝမန်ကဖခင်ကလမ်းကြောင်းပြခဲ့ပြီသား။ဖခင်အလောင်းတော်ကြီးဟာစัจ Java ဖြစ်ဖို့ဆိုရင်လူဝမန်ကိုညံ့နေဖြစ်တော့အဲ့တော့ထားပဲခဲ့တယ်အများဆုံးဝတ္တမဖြတ်တဲ့ပညာရအောင်ယူသွားတာဟောပေါ့လားအဲ့တော့သူကမှအများဆုံးအဆင့်တန်းကတော့မဉ္ဇဉ်ဘုံဉ္ဇဉ်ရမှအများဆုံးဖြစ်မှာပေါ့ဟောပေါ့လားအဲ့ရောမသွားသင့်ဘူးလားဤဝေရပညာနော်ဒါမှမဟုတ်အဲ့တော့ကိုယ့်ကိုပြန်ကြည့်တော့တစ္ဆာ၄ပါးတို့မသိသေးပါလားလို့ကိုယ့်ကိုပြန်သိရင်တော့အချိန်တွေကောင်းပါပြီဟောပေါ့လားသာတည်တင်တယ်လို့ပဲကိုကိုဆုံးမချက်ချရမယ်နော်အဲ့တော့တည်ရည်တွေကလည်းပဲရှေ့မှာအနောက်ချက်ကြီးရှင်းရသေးတယ်ဒီစိတ်ကရုပ်ကိုမိထားရတာဘူးအဲ့တော့မိတဲ့ရုပ်မှာကဒီပြမတဲ့ကံတတ္တိကြီးနေတဲ့စိတ်စွမ်းအားမရှိတော့ဘူးသူတရားနိုင်ဦးတယ်ဆိုတာဒီတဏှာဖြစ်အဝိကိုဆေးဆိုးသလိုပဲတဲ့အဲ့လေဘုရားပြုဖွေးနေတော့လူရင်းနဲ့အယောင်နုနုလေးဆိုလို့မရဘူးလားရတာပေါ့နော်ဒီနေ့ညက်သွားရင်တောင်အယောင်လေးကလူရင်းနဲ့အယောင်နည်းနည်းမရချင်ဘူးနောက်ဆုံးပြီအဝကြီးရခဲ့မိကျွန်းသွားရင်ဆေးဆိုးလို့ရသေးလားအဲ့လိုပဲညီမရကအပြင်းထန်ဖြစ်သွားပြန်ရင်တော့မက်ဖို့တောင်တန်းနေတယ်လေဒါမှလို့ဘုရားရှင်တာသနာမှာဗုဒ္ဓရာတွေတင်တဲ့ခါကျတော့ကိုယ်ရင်းဖြစ်လို့ဘုန်းကြီးလည်းယုံရတာပါ။ဘာတရားတရားတင်လို့ရှိရင်နားမလည်လဲအောင်ပုံစံချနားလည်အောင်တင်ရတာဘူး။အချို့လူငယ်ကလေးတွေဘောရပညာတတ်ဖြစ်ပြီးတော့သစ္စာလေးပါးအပိုင်းကျတော့ဘလို့တင်တယ်မလိုက်နိုင်ဘူး။တော့တင်ငိုက်တော်တာပဲ။ဒါစင်စားကလေးတွေဘာကြောင့်လဲပေါ်တော့သူတို့အကြောင်းလေးလာတော့မှတချို့ကအဖေနဲ့ဒီကံပြတ်တယ်။ကျောင်းလည်းအမေနဲ့ဒီကံပြတ်တယ်ပြပြပြမားထားတာ우ယုမနန်ကြီးလည်းမိဘပြမားထားမှာတော့ဒီပုဂ္ဂိုလ်ကမေတ္တာပို့တာကျင်းနေတာပေါ့ဟောပေါ့လားဒါပဇာနိယကံတော့မဟုတ်လို့တော်သေးတာပေါ့ပဇာနိယကံဆိုရင်တော့တောင်းမှကတော့တောင်းမရနိုင်ဘူးလေဒီဘဝတော့မက်ဖို့မရနိုင်ဘူးနော်ပဇာနိယကံဆိုတာကနံပါတ်၁ကဖះကိုဝိသိတ္တရပြုတဲ့ပုဂ္ဂိုလ်ဒီဘဝဘလို့ပဲကတော့တောင်းမှတောင်းမှမက်ဖို့မရနိုင်ဘူးအဲတောင်းမှာကလေးငရဲတတန်တော်ရောကောင်းရောမှာပေါ့မတန်နော်နမနှစ်ကယဟန္တာတတ်မိတဲ့ပုဂ္ဂိုလ်တောင်းမှာကတော့လည်းပဲဒီဘဝမဲ့ဖို့မရနိုင်ဘူးမတန်နော်ဒါအဖေတတ်မိတဲ့ပုဂ္ဂိုလ်အမေတတ်မိတဲ့ပုဂ္ဂိုလ်နှစ်ဦးပေါ့နော်အမတန်ခါတင်ပြတဲ့ပုဂ္ဂိုလ်ဒီ၅ဦးဟာတောင်းမှာကတော့ရင်တဲ့ဒီဘဝမဲ့ဖို့တော့မရောက်တော့ငရဲတတန်တော်ရောကောင်းရောမှာပေါ့နဲ့လည်းမလားဉာဏ်နဲ့ပြည့်ကတော့တဲ့သွားတာနဲ့ပြောရကံလေးပြစ်လောက်ကတော့နားလည်ပြီးတော့တောင်းမကွယ်ပြေးတယ်လို့သိရတယ်။ဟောပေါ့လား။ဘဂရတိပဲနဲ့တော့ဒီတက်ကြီးမပြေးသေးပဲနဲ့တော့ဉာဏ်နဲ့အဝကြီးဆေးဆိုးဆိုလွင်နေအောင်မရဘူးလေ။ဟောပေါ့လား။ဒါမှလို့သုတ္တနာအစဉ်အမှာဩဃတကရောကံရှိတယ်မလား။အဲအဲ့ဒါပဲ။အဲ့ဘုန်းကြီးကနားမလည်လဲကရောကံကိုပဲအခြေချိတ်တင်တာပါပဲ။ဟောပေါ့မလား။အဲ့တော့တောင်းမှရင်ပြေတယ်လို့ဘုရားမှာပါတာ우။ဒီအစတိုင်းမင်းသားဟာဒါကိုယ်လေးဖြစ်ရပဲတဲ့။အဲ့မင်းသားကဒီဝရဏပေါင်းပြီးတော့အလုံးသိတဲ့အတိုင်းအဖေတတ်မိတဲ့ကံကြားဘူးလားမလား။ဆက်ချောင်းတဲ့အွယ်လေးကဘယင်ဖြစ်ဖို့ဆန္ဒကြီးအရင်ဆုံးဒီဝရဏကလည်းတိုက်တွန်းတော့အဖေတေအောင်စောင့်လို့ရှိရင်အသက်ကြီးသွားလိမ့်မယ်ဆန္ဒဆိုတော့အဖေကိုတတ်ဖို့လို့တိုက်တွန်းလို့လှုပ်ရှားမှုသူယူဆတာမအောင်မြင်မှုမိသွားတယ်။မိသားစုအဖေကြီးကတာတိချလုံးတော့ငါသားလေးကဘယ်တိတ်ဖြစ်ချင်တာကိုသူချက်ချင်းပဲညာရင်းချင်းပဲနန်းတင်ပေးလိုက်တယ်သူကနန်းဆင်းပေးတယ်ဒါတောင်မှချက်ချင်းသူကအဖေကိုထောင်ချလိုက်တယ်ထောင်ချခိုင်းတယ်ပြန်လူမှဆိုးလို့အမောင်ဖုံးတော့ကြောက်စရာကောင်းတယ်နော်ယေရှုလည်းမမြင်ဘူးနောက်အစာရင်ကထားခိုင်းတယ်တေအောင်လို့ပါပဲဒီမှသူလူကြီးတို့နေရမယ်ပေါ့အတွေ့မှနော်အမောင်တက်ကြောက်စရာကောင်းတယ်အမေကခုခုကြွတာအမေမဝင်နဲ့ဆိုတော့အစာအစာပြတ်တော့ခုနှစ်ရက်အတွင်းဆိုတော့ဒီနေနာဆိုတော့ဟာတောတာပံအဖေကြီးတဲ့မ
ပါရဲ့လေသောတာပိုင်နော်အဲ့တော့တရားအကုရှိတော့ဈဉံလျှောက်တရားမှတ်တော်တာပေါ့အဲ့ဒါကိုတီးတော့အခါခြေဝါကိုဒါခွဲစားပဲရှာပြီးခဲခင်ခိုင်းတော့တီးတာပေါ့အတွေ့အာလုံးကြီးကိုယ်ရဲ့တို့ဒီတတိကိန်းနော်အဲ့တို့ငါကတိဆောက်တာပဲတဲ့အမြအဆနဲ့မြောက်လာအဲ့တော့ဘုရားအမနာကိုအားကောင်းတဲ့အဖေဟောတာမှဖြစ်တော်ဟာအရိယာလေးဖြစ်တော်အဆမြားတာပေါ့ အဝိဇ္ဇငယ်မှာတဲ့ကဘာနဲ့အမြခါရောမှာတဲ့ကဘာနဲ့ဗျာခါပါတယ်နော်အဲ့လိုတော့မရတော့ဘူးပူလုံးတော့ဒါဖះနဲ့သွားတွေးပြီးတော့အစိုးရအစိုးရဆရာစုကကောင်းမှုနဲ့သွားတွေးတာပါဖះတရားနာလေတော့အာမိရှင်ဆိုတော့ဟာတဲ့ကံနဲ့အကျိုးပြုကောင်းနားလေသွားတယ်မန္တကယ်တော့သောတာပန်ဖြစ်မဲ့ပုဂ္ဂိုလ်တဲ့အဖေတတ်တဲ့ကံတားထားလို့မရရှာဘူးဒါကြောင့်ဆရာကောင်းတယ်နော် အဲကံကျိုးပေးနားလည်သွားတော့အတိမဟုတ်တဲ့ကံဒီအတွက်ဖះထာမှာတဲ့အဖြစ်ကိုစားပေါ့နော်တောင်းပန်ခေါ်တော့လိုက်တယ်ဂုံမောင်းစုတဲ့ဖះဆိုတဲ့တမ်းမြအဆများတော့ဟာအများကြီးရော့သွားတယ်ဒီဘက်ခေတ္တဖုံးထဲမှာထည့်ထားတဲ့တပ်ပုံလေးတွေဖြတ်လို့မရဘူးလားအဲ့တော့ဘို့နော်အများကြီးရော့သွားတယ်ဒါမနာတာကုသိုလ်ပြုဖះရှင်ကအရင်ပရိမန်ဆန္ဒဖြစ်တော့ကြောင့်သူ့တဲ့ဖြတ်ပြီးခဲ့ရတယ် သူဒီလို့ရှိရင်တဲ့ပေါ်တဲ့ငရဲမှာလောကဂုံငရဲမှာတဲ့အဲ့ဒီ၆တောင်းမဲ့ကျန်တော့မြဲတဲ့ရော့သွားတာပေါ့ပြတ်တက်လိုက်ရင်လည်းဘုရားကအဲ့ဒါလိုချစ်တဲ့ကံကအလကားမဖြစ်သွားဘူးပြစ္ဆာဘုရားဖြစ်မှာတဲ့မှတ်ခဲ့နော်နာမည်တောင်ဘုရားရှင်ကပွဲပေးခဲ့ရတယ်ဝိဇိတာဝိလို့ပွဲပေးခဲ့ရတယ်ဒီဟောစီရတို့ရောစပိတ်ဟောလို့တိကျမှတ်သားလိုက်ရတာနော်အဲ့တော့တောင်းပန်ကြတော့ရင်ပြည်တဲ
ဝိဇာပေါ်မလာဘူးလားဘုရားကိုယ်စားတတ်တော်ထားပေးခဲ့တယ်တတ်တော်တွေကိုဘုရားတို့ကအစကတော့အိတ်မယုံကြည်ခဲ့ဘူးပေါ့နော်နောက်ကိုရင်းမလို့ယူမှာတတ်တော်တဲ့တရှိဘုရားလို့ယူနေတယ်အေးမကြည်ညိုရင်ကြွသွားတယ်ကြည်ညိုလို့ရှိရင်အင်းပြန်ကြွတယ်ကိုရင်းမလို့ဘုရားကအောက်ဖက်အဘူရောတစ်ဖက်ကကိုရင်းတော်မှသွားပြီးတော့ဒီတော့ကထတော်ကြောင့်ပြောတော့တကဥမြဆိုတဲ့ဘုရားအိမ်ပြန်သွားတဲ့သူထတော်ပြန်သွားอยู่တာပါပဲပြန်လာတဲ့မျက်နှာမကောင်းထတော်ပြန်နေမှာထတော်မရှိတော့ထတော်ကိုးစုတော့ဒါလေးတပါးပေးထားတာဒီလိုမိုက်တန်ဖျားတဲ့အိမ်ပြန်တော့ဟာဒီလိုဟာတန်ဘူးထဲမှာတခြားပစ္စည်းနဲ့ရောထည့်ပိတ်လိုက်တာပြီးတော့လေမင်းတို့အိတ်တဲ့ခင်းအောက်ကိုထိုးပစ်ခဲ့တာထတော်မနေဘူးဟုတ်ရှာကြည့်တာတုံးမှလည်းအပေါက်ရှာလို့မရဘူးပြလင်းမှလည်းပဲပိတ်တာအပေါက်မရှိဘူးဘယ်လိုကြွသွားလဲမသိတော့ဘူးလေဖခင်ယေရှုကတော့အစိမ်တရားကုန်တော့စိတ်ကကြံလို့မရဘူးလေအဲစမ်းညင်တော့အလင်းကိုပြန်ဆေးကြောပြန်ပိတ်ကိုလိုပါတော့ဒီကြံတဲ့ကြံတာပွဲပြင်းကြတော့ပေါ့နော်ပထမကုံတော်လေးပွားအမသည်လေးခံခိုင်းပြီးတော့မှရိုးရိုးလေးပင်တာပေါ့ပြလင်းကိုတင်ထားတာပေါ့ပိတ်ထားတာနော်ရှင်တော်မြတ်ဖေဟာတပည့်တော်တို့တဏှာတပည့်ပြန်ကြွပြပါဖေဟာရိုးလေးပြက်တာနောက်တကြာကိုယ်စုံလုံးပြန်ရောက်နေတယ်အဲ့မှာခေါ်တာကျန်းရမှန်တယ်လို့ယုံရတာပေါ့ဒါပေါ့လားခေါ်တော့လာဘာရုပ်ဆရာကြီးဟောတော့အာဘူရှိသွားတယ်ရှင်ဖေဟာမြတ်ကြတော့တဲ့အခန္ဓာအင်းရရွှေတုံးကြီးလိုကျန်ခဲ့တာဒါတော့တဆူပဲရတာပေါ့နော်နောက်ဖေဟာပွင့်တဲ့အခါအဲ့ရွှေတုံးရှိသေးလားဖေဟာလို့မေးတဲ့အခါကျတော့ရှင့်တဲ့ဖေဟာတဆူဖြတ်သွားမှာပေါ့တဖျားပွင့်တဲ့ခါဒီသောတာလောင်သွားတယ်လို့အမိရှိသွားတော့အားရှိတာပေါ့နော်တက်ရှိဖျားလို့ပဲသူယုံကြရရမှာပေါ့ဒါပေါ့လားဒီဖျားကဲ့သို့ပေါ့နော်သွားရရှိတာကိုယုံကြရရမယ်တော့မနှောအတိကပဲဗာဒီကလည်းတက်ရှိဖျားကိုမျက်စိနဲ့မြင်နေအနားမှာဖြတ်သွားလဲတွင်းရတွင်းနေဖျားကျူတဲ့တတိကြပါမလားအဓိကအချက်ပဲအဲ့ဒါနော်ဟောပေါ့လားအဲ့ဒါဖျားရှင်ရဲ့တကူကတဲ့ကြည့်လို့ကဆက်ကြပါလားလောဘနဲ့အောင်ကြီးနိုင်တယ်လေတိလို့ကသိနိုင်တာအတေးသေးကြီးဘယ်လိုပုံစံဖြစ်ဖြစ်တက်ရှိပြလို့စိတ်ကပုံဖော်ရတာဒါလည်းမလားဖော်မိတဲ့အခါမှာဘုရားကဘောင်းလို့မနှောင်းမှာတကယ်တက်ရှိဘုရားကဲ့သို့ပုံဖော်လျက်ခရတဲ့အခါမှာကိုယ်နဲ့ဖူးနဲ့ဘုရားရှိခိုးမှုထိတယ်လို့အားဆိုင်ပုံဖော်ရင်းနဲ့အေးလောင်ခရနိုင်ရင်တက်ရှိဘုရားပူဇော်တကယ်သို့တကယ်တန်မှုကြီးပါတယ်တတ်တော့ကြည့်ရမှာခရရမှာနော်တတ်တော့ကြည့်ရမှာ
အဲ့ဘုလိုတည်းဗမာပြည်မှာကျတော့ပုဂံကောင်းတယ်။ဒီအကြောင်းသိတာဆောကြီးဒီဟာဈေးတည်းတဲ့ခါမှာတက်တော့အများနဲ့ထာပနာပြေးကြတယ်။ဈေးတိုင်းမှာရှိတယ်နော်။ဒါမြင့်တဲ့နေရာတောင်ခိတ်တွေလည်းပတ်ပတ်လည်းပဲ။အဲ့တော့ကြိုက်တဲ့ပဲလှည့်ကတော့တော့ရတယ်။ဒီမှာတော့တက်တော့ဘုရားမနေတော့တက်တော့ပင့်လာတာမလို့။ဘာဒီမှာကြိုက်တဲ့ပဲလှည့်ကတော့လို့ရတယ်။ရရှိမင်းသာရှိနေတာဟုတ်နော်။မနောအိဖရာဘုကြီးဖို့ပြီးတော့မိမိရကတော့ရင်တကယ်တမ်းမှုရှိရှိတတ္တိကိန်းတာအမှန်လို့မကြအမယ်ဟောပေါ့လားဒါကိုယုံကြရမှာเนาะအဲ့တော့ဘဂရောကေမှာဘုန်းတော်ကသူတဖြစ်ဤကုသိုလ်အကုသိုလ်အကြောင်းကိုဆဲဝင်နားလည်ဖို့လိုအပ်တယ်ဒီပြမတယ်ဆိုတာကဒေါသအကုသိုလ်လို့မှတ်ထားပါဒေါသပါလေအကုသိုလ်အကုသိုလ်ရဲ့အကျိုးမေးတယ်လေကောင်းနားလည်ထားမှတော့လို့ကောင်းတာเนาะအင်းတခါကုသိုလ်တန်ကြတော့လည်းပဲမေတ္တာပေါင်းမှကုသိုလ်ဖြစ်တာမေတ္တာပေါင်းမှအဲ့တော့အဲမေတ္တာတန်ကလည်းပဲတခါမှတ်ပါဦးကျေးဇူးတရားကိုမြင်မှမေတ္တာပေါ်တာတဲ့အဲ့ကုသိုလ်တော့အရင်သိရအောင်နော်မှားလိုက်ရအောင်နော်ပွင့်တော်မူခဲ့တဲ့ဘုရားအားလုံးသူကြီးရဲ့ဩဝါဒပတိမောကာရအလဲဘိတ်ကိုပြပြီးနှလုံးသွင်းကြနော်ဘုရားတာသနာဗာလဲမင်းဘယ်လိုပြေးကြမလဲမကောင်းမှုရှာတပ္ပပပတအကရဏံအကုသိုလ်ဖြစ်မဲ့အတွေးအပြောအလုံးကိုမပြုခြင်းမနဲ့ကုသလသူပတ္တမရာကုသိုလ်တရားကြီးကုသနာပြည့်စုံအောင်ဖြစ်ရမယ်။သစ္စိတပရောဓပဏ္ဏဆိုတာကုသိုလ်တဲ့များတဲ့ပုဂ္ဂိုလ်ဟာဉာဏ်လည်းမီသောကြောင့်ဘုရားဟောတော်မူတဲ့မိဂ္ဂအကျင့်ကိုလက်လန်းပြီးသောကြောင့်ရှင်းသုံးရင်ကုသနာကိန်းနဲ့ကိရိတာတ္တိကုန်ခန်းလို့ဆင်ခြင်သွားရဟန္တာမယ်ဝတ္တုံးမှလွတ်မယ်။ဒါအချက်၃ချက်ပေါ့နော်။မကောင်းမှုရှာအာမှုသာမတရားမတရားမများပါဘူးနော်၃ချက်ပဲရှိတာနော်အဲ၃ချက်ကလည်းပြိကတုံးမအကုန်လုံးဝင်တယ်လို့မှတ်ထားမဒီထက်ဝင်သွားတာပဲလေနော်ကောင်းပြီအဲ့တော့ဒီထက်မှဒီထက်မှကကုသိုလ်တက်ကဇက်လိုက်ပဲအကုသိုလ်တက်ဖြစ်ခွင့်ရတဲ့ခန္ဓာအင်းဟာတကောကြသွားပြီအပယ်၄ပါးစီသွားလိမ့်မယ်အစုံလန်းဖြစ်တယ်အဲကုသိုလ်တက်ဖြစ်ခွင့်ရတဲ့ခန္ဓာအင်းဟာတကောကြီးလာတယ်စိတ်တိုင်းကဖြစ်တယ်ဉာဏ်မှရက်လာအစံလန်းဖြစ်တယ်။ဒါတော့နိဗ္ဗာန်လန်းဖြစ်တယ်။မိခင်လည်းလန်းပြီးဝိကထွက်ပြီပေါ့။အဲကုသိုလ်ကအရေးဆုံးဖြစ်နေပါတယ်။တောင်ရောဆရာဘုန်းကြီးတို့တရားဟောရင်ခဏခဏပါလာတယ်။ကုသိုလ်ရမှာတော့ဗျာအကုန်ပြီးပါပြီ။အဲဒါကုသိုလ်ရမှာတော့ဗျာအကုန်ပြီးပါပြီတဲ့နော်။ကုသိုလ်ရတာရအလုံးပြီးတာပဲလို့မှတ်သားမယ်။လောကီချမ်းသာလည်းပဲစိတ်ချရတယ်။မိညာပူညာနဲ့တောက်ပါရပြီလို့ဝါသာကြမှာနော်။အဲတော့ကုသိုလ်တက်ကဘလောက်ရှိအားရှိလဲဆိုရင်တမန်လူကနေဖျားဖြစ်နိုင်တဲ့ရုပ်လက္ခဏာဖျားဖြစ်နိုင်တဲ့32ပါးတိဆောက်ဖြစ်နိုင်တယ်ရုပ်လူမဖြစ်ဘူးတော့လက္ခဏာ32ပါးပြည့်စုံမှဖျားညာဆောင်နိုင်တာအရှင်လည်းမကြောက်သေးဘူးเนาะရှင်လည်းကြောက်ပါတယ်เนาะလက္ခဏာကဘလောက်ရှိတယ်လဲ32ပါးပြည့်စုံမှဖျားညာကိုဆောင်နိုင်တာအဲ့လိုပြည့်စုံအောင်ကုသိုလ်တက်တိဆောက်ပါမနက်ဆောင်လေကုသိုလ်တန်နဲ့ပြဆောင်ရတာအဲကုသိုလ်တန်အမှန်အားကြီးတဲ့တဖြစ်နေပါလေအဲ့ဒါကိုဘုန်းကြီးတို့တွေရရရရနော်ရအာရနော်ဖြစ်ဖြစ်တယ်အဲ့ဒါကိုဘုန်းကသိဖို့လိုအပ်တာနော်အဲ့ဒါကုသိုလ်တန်ဆိုတာကအရမအားဖြင့်တို့ဒီဘုရားမနည်းရစကားမမေ့နဲ့သကလုံးတို့မိသည်မှာတကယ်မရှိပါတကယ်ရှိတဲ့သဘောတရားကိုကိုးစားပြုတာဖြစ်ပါသည်ပြန်ဆိုပါဦးသကလုံးတို့မိသည်မှာတကယ်မရှိပါရ
ရာကိုကိုစားပြုတာဖြစ်ပါသည်ကုသိုလ်တရားစကားလုံးမရှိသေးတယ်လေအဲ့ဒါကုတ္တံဓမ္မရှိတဲ့သဘောကိုစားပြုထားတာယမနေ့ကဥမာပေးတယ်လို့ပဲလက်မလို့ခေါ်လိုက်တယ်လက်မစကားလုံးလေးကိုကုတ္တနာဘာလဲရှာကြည့်တော့အလုံးမတွေ့ကြဘူးလားဒီချောင်းလေးတည်တယ်နော်လည်းပဲကုသိုလ်ဓာတ်ကိုခေါ်ချင်ပြားတိညံနေပဲပေါ့နော်ရှာကြည့်ပါဦးဘာခေါ်တယ်လဲရှာကြပါဦးဆက်မဟောသေးဘူးငါကကိုရှာကြည့်ကြနော်လက်တွေရှာကြပါဘယ်နေထားဘယ်လိုသဘောကိုခေါ်တာလဲလို့သိမလားလို့ရှာကြပါအဲ့တကယ်မေးလိုက်တော့ဖျားခက်မသွားဘူးလားဟုတ်တယ်အကောင့်ထဲကိုကိုစားပြုတာမှမဟုတ်တာတဲ့သဘောဖြစ်လို့တိရခက်တာပါတခါအဲ့ကုသတာဘယ်အချိန်မှာပေါ်တာလဲမင်းလည်းပဲဖျားခက်မသွားဘူးလားဟုတ်တယ်ဖြစ်တဲ့နေရာဌာနလည်းရှိရမယ်လေအကြောင်းလည်းရှိရမယ်ပေါ့ဟုတ်ပါလားအဲ့ဒါတို့ရှားအောင်နော်အဲ့ကုသတဲ့ဆိုသဘောတရားဖျားပွင့်တော်မှာဖျားရှင်ကအတိအကျဟောနိုင်တာလို့သိရတယ်နော်နံပါတ်၁ကဘုန်းတော်တွေမသိတဲ့အကြောင်းကအဲ့ဒီထက်သဘောကစကားမပြောဘူးတဲ့စကားပါလေဒီလက်မလေးတော့ဘောလက်မအချောင်းလေးကစကားပြောလားပြောပါဘူးကိုနေကွန်တဲ့သမုဒ္ဒါလေးအဲ့ကုဏကုသိုလ်တဲ့သူကခေါက်ခမ်းတဲ့သဘောကလည်းစကားမပြောဘူးတခါအကောင်တည်းမဟုတ်တော့ကြောင့်သဘောဖြစ်တော့ကြောင့်ကင်တွယ်၍မရဘူးဒါမျက်စိနဲ့မမြင်ရဘူးတဲ့ဘယ်နှချက်တော့ပြောကြည့်ပါဦးစကားမပြောအဲ့ချက်သုံးချက်ကြောင့်ဘုန်းတော်တို့ကမသိတာဖြစ်နေတာတိတိလုံးနဲ့မသိတာနော်လုံးလုံးမသိတာမသိတဲ့ရောင်ရောင်နဲ့မသိတာဟုတ်ရဲ့လားပြန်ပြောပါဦးမသိတာနော်တိတိလုံးပဲတကယ်တော့မသိဘူးနော်အဲ့ဒါမသိနိုင်ရင်လည်းပဲကျင့်လို့ရပါမလားမရဘူးလေအဲ့တော့သိနိုင်ပါတယ်တဲ့အရသာလို့သိဝင်ရှိတယ်လို့ပါတယ်လေရတာကဲ့သို့ပေါ့နော်မမြင်ခဲ့ထင်ရခဲဆိုရင်ချိုးတယ်မပြောကြဘူးလားအဲ့တော့ချိုးတဲ့အရာတော့ဘုန်းကြီးကကြည့်ကျင်တယ်ပြလို့ရလားထင်ရခဲတာမြင်ရတာချိုးတာဘယ်လို့ရမြင်မှာနော်ဒါမီအဲ့တော့ကိုယ်တိုင်ဝါးစားကြည့်မယ်ကဲဝါးစားတဲ့ခါကျတော့ရှားကြည့်မှယုံတယ်မောင်းလောင်းတဲ့ခါကျတော့ချိုးတဲ့အရာတော့ပေါ်မလာဘူးလားအဲ့အရာလေးကကနာချိုးရအော်သလားစကားပြောသလားပြောဘူးအဲ့ရတာတည်းကခိုင်လို့ရလားမျက်စိနဲ့ရောမြင်ရလားမရှိလို့လားရှိလဲရှိတယ်နော်စကားလည်းပြောတာမဟုတ်ခိုင်လို့လည်းမမြင်ရဘူးနော်ရှိတော့ရှိပါတယ်အဲ့တိုင်မှတ်ရမယ်တဲ့ကုသိုလ်အကုသိုလ်ကိုတဲ့သိလို့တဲ့ပုဂ္ဂိုလ်များခံစားမှုနဲ့သိနိုင်တယ်အဲ့ဒီအမှန်လေပြန်ပြောပါဦးကောင်းပြီထင်ရခဲ့အရာသာကတော့အချိန်နေရာကိုပြောလို့ရတယ်တကယ်ကိုဝါစားတဲ့အချိန်နေရာဌာနကရှားအကြီးမှာနော်ပေါ်ရရတာလည်းပြောလို့မရဘူးလားကုသတ္တကျဘယ်ချိန်ဘယ်နေရာမှာပေါ်တာလဲအဲ့ခန္ဓာမှာဘယ်ချိန်ပေါ်တာလဲစဉ်းစားကြအောင်နော်အဲ့ကြတဲ့ဖရဲအရာဖြစ်သွားပြီတဲ့စိတ်ကအာယုံကျဆားခြင်းတဲ့စိတ်မီတဲ့ပွဲမှာပေါ်လာတဲ့အဲ့ဖရဲပွဲမှာအတိအကျပြောနေတာစိတ်ကအာယုံကျဆားခြင်းစိတ်မီတဲ့ပွဲတော့အရာစကားဆိုတွေးတာပါပဲနော်သုံးသားမီတဲ့စိတ်ကအာယုံသူတွေးတာပေါ့တွေးတဲ့အခါမှာတဲ့အာဟုဇာကောင်းတာစိတ်ကြောင့်သူတင်ထားပြီးတဲ့အခြေခံရှိတယ်နော်ရတာလိုပဲနှုံးသားကနေထွက်လာတာအဲ့ဒါကိုသူဒီဘင်းဆရာတော်ဘုရားကြီးဆိုတာဟိုတော့ကဒါသာဒီပထမဒုတိယရွှေရင်တော်ဆရာတော်ဘုရားကြီးပေါ်ခဲ့ဘူးတဲ့နော်အဲ့လိုယဟန္တာလို့နားလည်ကြတယ်မင်းရဖုံးပြောသူလို့ပေါ့သာဥစာပြဖတ်တဲ့အခါမှာတဲ့သာဥတွေတိုင်းရမ်းမဖတ်ပါနဲ့တဲ့သာဥတွေတိုင်းစာရေးဆရာအရင်ကြည့်အောင်တဲ့ပေါ့ကြည့်ရမှာလဲဟုတ်ငယ်ရအဲ့အဆုံးမသားမရကြီးကစာအုပ်တွေရရန်ဖတ်တာလေပုံစိုင်းစရာကြည့်ရတယ်တဲ့
သူညံ့ရင်ကိုယ်ပိုင်ညံ့သွားလိမ့်မယ်တဲ့သူညံ့ရင်အဲ့အဲ့နောက်ပိုင်းတဲ့ဘုရားစာအုပ်ဖတ်မယ်ဆိုရင်စာရေးဆရာကြည့်ရတာရဟန္တာသဘုခံရတဲ့အပြင်တကယ်စာပြီးကျွမ်းတဲ့ဆရာကြီးရေးသားတာရွေးတာဖတ်မှားစရာမရှိဘူးနော်နောက်ဘုရားမူရင်းဒီဘာသာပြန်နေရှိတယ်ရွေးဖတ်နော်ရတယ်အဲ့ဒီပင်ဆရာတော်ဘုရားရဟန္တာသဘုခံထားတဲ့ပြင်စာပြီးကျွမ်းတော့အဲ့ရေးသားတဲ့စာအုပ်တွေလိုက်စုရတာပေါ့အဲ့မှာပါလာလုံးသားမိတဲ့စိတ်ကချက်အာယုံပေါ်လိုက်အာယုံဆွဲခေါ်လိုက်တော့အာယုံဖွဲ့လာခေါ်ပါတယ်အနစ်နဲ့ဖွဲ့ရတော့ဇလန်းကိုဖြစ်လာတာပေါ့ရုပ်ရှင်ဖိလင်ကများလို့ပဲတစ္ဆကမှာ24ပုံလောက်အလင်းတန်းရှိဖြတ်တာကိုမပုံသေးလေးတွေဆက်လိုက်တော့လှုပ်ရှားတဲ့ပုံပေါ်တာပေါ့နော်အဲ့သဘောပဲတဲ့အာယုံဆက်ဖွဲ့ပြီးတော့တွေးတဲ့အခါမှာဇလန်းလေးတွေပေါ်လာပေါ့အဲ့ပေါ်တာကိုတွေးတာကိုစိတ်ကြစားတယ်ခေါ်တယ်တဲ့စိတ်ကျစားစိတ်တနည်းအားဖြင့်ရောစွာပဲရထည့်ပြောတာစိတ်အစာစားတာပေါ့ဗျာလို့ပြောတယ်အစာစားတယ်လို့ပြောတယ်နော်အဲ့လိုတွင်းနေတဲ့ဒီမှာတက်တည်တည်ကိန်းတဲ့အပြင်အရသာလို့ပဲတဲ့တေဇောဓာတ်နဲ့ဝါယောဓာတ်ထွက်လာတယ်လို့အမိရှိသွားတယ်ဘာနဲ့ပါလဲဒါတို့မသိတဲ့အချက်တွေနော်ဆရာကြီးထောက်ပြလို့သိရတာတေဇောဆိုတာပါဠိစကားအဘူဓာတ်ကိုလည်းတေဇောခေါ်တယ်။အေးဓာတ်ကိုလည်းတေဇောခေါ်တယ်။ဘူဓာတ်ကိုလည်းတေဇောအေးဓာတ်ကိုလည်းတေဇောနော်။နောက်ဝါယောဓာတ်ကြတော့အထောက်ကလို့ရှားကိုဆရာဖေးကတမျိုးပြောင်းပြီးတော့ဘာသာပြန်တော့အဟုန်ဓာတ်လို့ပြန်ကြရတယ်။ဒါပေါင်းလိုက်တော့အဘူဓာတ်အဟုန်တော်၎င်းအေးဓာတ်အဟုန်တော်၎င်းပြန်ပြောပါဦးအဘူဓာတ်တမျိုးထွက်တယ်ပေါ့။သဘောလားတကယ်ဟုတ်မဟုတ်တွေးကြည့်အောင်နော်ကဲတတ္တဝသူငါထင်တဲ့အသက်ရှူလိုက်တဲ့ဟာကိုမလာမနှောဒီပေါ်တာတတ္တဝထင်လို့ဆက်မယ်ပေါ့ဆက်တွေ့တဲ့အခါမှာကိုယ့်ရဲ့ရှေ့နောင်ရဲ့အတွက်အစမပြေတာတွေရှောက်တွေးကြည့်လိုက်မယ်လာကနေတာနဲ့ကိုကြစိတ်ချင်းနဲ့မလွတ်တာရှောက်တွေးလိုက်မယ်ဆိုရင်နှလုံးမှာအေးတဲ့ပေါ်မလားအပူဓာတ်ပေါ်လာမလားအဲ့ဒါအာဟုတုသဘောလားဘုရားတဲ့တဲ့ဟောထားပြီးသားသူမသိလို့သာနော်တကအစင်းပြောင်းလှည့်ပြီးတော့ပြေးလိုက်မယ်ဆိုရင်အစင်းပြေးသွားရင်ကျွန်တော်အေးမသွားဘူးလားအဲအဲ့ဒါကုသိုလ်ဟုတ်ပါလားအဲ့ဒါကိုနားလေကြတဲ့အမြကြီးတရားတစ်ချက်မှပူအောင်မတွေးဘူးအေးအောင်ပဲလက်တွေးကြတာဘာလို့အပူအေးရဲ့ဒီလှိုင်းတွေကအကျိုးပေးတာကိုကောင်းကောင်းမြင်ထားလို့တဲ့ပူတက်တက်ပြီးပြီးတော့ပြဿနာမရှိဘူးနော်ဘုရားရှင်ဦးဟောလည်းပဲတဲ့ဒီလိုလိုတက်ပြတဲ့အပြင်တောင်းရင်ရိုက်ခတ်သွားတာအနာဂတ်မှာလည်းအမတန်ဆင်းရဲစေတဲ့တန်းလို့နားလည်သွားကြလို့အရန်ကြောက်စရာကောင်းလို့ပူအောင်ရမတွေးကြဘူးအေးအောင်ပဲတွေးကြတာဟုတ်ပါမလားအဲ့ဒါကိုရောစရာပဲကနားလည်ထားတော့အမှုအေးတကဘာကြောင့်ဖြစ်လဲဆိုတော့ရှေ့ပြလိုက်တယ်မကြည့်ပါအေးဓာဟုံပေါ်ရင်တော့တဲ့ကုသိုလ်ခေါ်တာပါတဲ့အာဟုံလဲရဟုံမထန်တော့ဘုရားဟုံဆိုရင်တော့အာကုသိုလ်အဲလူလောကမှာနေရင်တဲ့စိတ်နဲ့အာရုံအစင်ပြောင်းနေတဲ့ဖို့အရေးကြီးတယ်လို့ဆုံးမသွားတယ်လူလောကမှာနေရင်စိတ်နဲ့အာရုံနေတဲ့ဖို့အရေးကြီးတယ်တဲ့အဲ့အားလေးတဖို့လို့ရနော်ရောစရာဖိဆုံးမှာပါအဲ့အားလေးရှာကြည့်ပါလူလကမန္တေဆာဘာမလဲဆရာကြီးကဩဝါဒကြီးတယ်နော်ရာကြီးတော့ဒါရှိမလားတင်ကြည့်ပါနတ်ခူရောရှာဟုတ်ဘူးနော်ရတယ်နော်ဒါမှထက်တာလည်းမသိဘူးထားရတော့ဒီတိုင်းမှမှတ်လိုက်အောင်နော်လူလောကမှာနေရင်အစဉ်ပြေအောင်နေတတ်ဖို့အရေးကြီးတယ်ပြန်ဆိုပါဦးလူလောကမှာနေရင်ဟုတ်လားမသိဘူးဟုတ်ဘူးနော်
ရှိတယ်နော်အင်္ဂလိပ်ရေးထားတာပြပြပါအောင်နော်ရှိ ਉਹ ဂေမက်လွတ်မှတ်တာနော်ဆိုပါအောင်လူလောကမှာနေရင်စိတ်နဲ့အာယုအစင်ပြေအောင်ဒီတတ်ဖို့အရေးကြီးတယ်အာမင်နော်ဆိုတော့ဒီသဘောတရားဘာလဲဆိုတော့အာယုဟာမျက်စိအတွက်ဆိုရင်အစင်နာတဲ့ဆိုရင်အတန်နှာခေါင်းတဲ့ဆိုရင်ရှာတဲ့ဆိုရင်ကိုယ်တဲ့ဆိုရင်တွေးကြည့်စေရနော်မနှောကြတော့ကြံတွေးစေရလက်ရှိမြင်နေရတာတွေ့နေရတာအာယုံတွေဒီလိုတဲ့ဘုန်းတော်တွေမြင်နေရတာခုဖះလဲဖူးနေရတယ်တန်ခါလဲဖူးရတယ်တရားလဲနာနေရတာနော်တရှိအာယုံခေါ်တာပေါ့တော်တော်ဒီအာယုံကတိုက်နေတာဖြစ်ပါရဲ့တန်းနဲ့ကိုကလာကမလောက်တာရှောက်တွေးနေလို့ရှိရင်တဲ့ပါမလားတခါရှိဟိုဘုန်းကြီးကဩတခါတရားဟောတာလည်းကြားလိုက်တာငါသွားစရာရှိတယ်လေတွေးနေဆိုအဆင်ပြေပါမလားမပြေလို့ရှိရင်နှလုံးအေးပါမလားအဲ့အဲ့ဒါပြောတာလေဘုရားရှိခိုးရင်တော့မင်းများပြီးကျင်နေဆိုရင်အဆင်ပြေပါမလားဟင်ပေါ့ပေါ်သေးပေါ်သေးအာရုံလေးမှအဆင်ပြေအောင်ယူဆိုင်နေတော့အေးတာပေါ့တော့ပေါ့လားအဲ့ဒါပြောတာပါစမပြေလို့ရှိရင်နှလုံးကပူလာမှာပေါ့အဲ့ဒါအဘူရအဟုံဆိုရင်ကုသလအကုသလနည်းလေနည်းလေးဆန္ဒဆိုရင်တော့အေးမလားပူမလားပူလာပေါ့နည်းလေးမလားဒါတရားကျင့်တဲ့ပုဂ္ဂိုလ်တွေအတွက်ဖရာအဲ့ဒါဟောပေးခဲ့တာနော်ဒီပဌာန်းမှာတရားမှာဆိုရင်အမူအရာတိုင်းမှာတဲ့အာတာဘိတံပဇောတိရိပါဝိညာလောကပိဿဓမ္မနတ္တဆိုတာအဲ့တရားနှစ်ပါးကိုပဲပယ်တက်ပြီးတော့အာထုတ်ရတာအဲ့ဒီရှိကိုစောတာနဲ့အကုသိုလ်စာနေပြီ။နားလည်မလား။ဆန္ဒမစောရဘူး။အေးချမ်းချမ်းပြောင်းကြိုးစားရမယ်နော်။ကောင်းပြီ။အဒီနေမှာဘုန်းတို့။ဒီနေအောင်အစီအမေတဲ့အချိန်မှသာလေနဲ့ပေါ်တာပါ။အဲ့တော့ဒီမှာမိကုံးလေးကိုအပြေရသွားပြီ။ကုသိုလ်ရဆက်တော်တရားဒီအချိန်တရားစနော်။စိတ်ကအာယုံကိုရက်စားခြင်းပြောကြည့်ပါဦး။နေရာဌာနကစိတ်မိတော့ဘုံနှလုံးသားပြောတာနော်အကြောင်းကတော့စိတ်နဲ့အာရုံအစင်ပြေတဲ့အချိန်မှာတဲ့ဘာထွက်လာလဲအေးတာအော်အဲ့ဒါကိုကုသိုလ်ခေါ်တာသဘောလားနားလည်ပြီလားမြင်ရတာဘုံတော့ခံစားမှုနဲ့တွားရတာဟုတ်သဘောလားရေကုတ်ကအကဲခတ်နှလုံးသားလေးကိုအကဲခတ်ကြည့်ခံစားကြည့်လလားစင်မှန်နေနေပူတာလားအေးတာလားခံစားကြည့်ပါလားနည်းနည်းလေးပူသေးလားအရင်လည်းမအေးသေးဘူးနော်ဆိုတော့ရှေ့ပါလာမလဲလို့စဉ်းစားနေတာနည်းနည်းလေးပူသေးတယ်ပေါ့တော့ပေါ့လားဒါမှမဟုတ်အိမ်မှာဟိုလက်ကအကြောင်းကြီးစီးပွားရေးတွေးတာဆိုင်တော့တက်တာမနေဘူးလားအဲ့အပူကြီးရန်နှုံးတော့ချော့တော့ယော့လာပြီနော်အဲတကယ်အဆင်ပြေသွားရင်ဥပဒနာတရားကြတော့တဲ့အဆင်ပြေဆုံးအလုပ်ပါတဲ့ဥပဒနာတရားကြည့်လို့ရှိရင်မတအေးတာပုဂ္ဂိုလ်ပေါ်ကဝဒနာကျင့်နေရင်လည်းမအေးသေးဘူးဆိုရင်တော့မဟုတ်လို့ပဲဝဒနာတရားကျင့်လို့လမ်းသာတည့်သွားရင်နှလုံးသားအေးကိုအေးသွားတာပဲပြီးရင်လည်းအေးပြီးကြံခဲ့မှကြည်လင်ကြံခဲ့မှမအေးသေးဘူးဆိုရင်တော့တခုမှလို့ပဲဘာလို့တကယ်အာယုံမှန်သမျှကမှတ်လိုက်ပါမနေ့ကတည်းကခန္ဓာ၅ပါးဖြစ်ပြပဲလေအခဏဖြစ်ပြကလည်းအတိတ်တည်းပဲရှိပြီးအဆုံးတတ်တယ်ပဲရှိတာကိုတည့်သွားရင်အေးကိုအေးပါတယ်တော့ပါလားအမတဲ့သေးလို့ဒါမအေးဘူးဆိုရင်တော့ဝဒနာမဟုတ်သေးလို့ပေါ့မှတ်ထားရမယ်နော်ကောင်းပြီအဲ့တော့ဖယားရှင်ကိုယ်တော်မြည်ကြီးကတော့တဲ့ဝိမုတ်တည်နဲ့အမြဲနေတာတဲ့ဉာဏ်မကင်နော်အေးချမ်းဆုံးပဲလို့မှတ်ထားရမယ်အဲ့တော့မဟာကုသိုလ်ကြီးတဲ့ဗျာဝဒနာပါလေမဟာကုသိုလ်ကြီးတဲ့နားလည်မလားအဲနောက်တစ်စင်ကတော့တတ္တဝါထင်လို့ဆက်မယ်ဆိုရင်တဲ့မေတ္တာပေါ်ရင်လည်းအေးတဲ့ပေါ်တယ်ဘာပေါ်အေးတာပေါ်လဲအေးတာပေါ်ဟုတ်ပြီဒါဆိုရင်တေသနာသွားမှရတော့မယ်နော်ကြည်ပါအခုဖြစ်စေပြစ်စုံကာလပဲယူနော်လောလောဆယ်ပဲကြည်အောင်နော်
အလုံးမှာရထားတာကဒွါယဘယ်နှပါလဲ6ပါးမျက်စိနာနှာခေါင်းရှာကိုယ်စိတ်ဒါဘယ်နှပါလဲ6ပါးဟောပြီဒွါယ6ပါးအာရုံတိုက်တဲ့အခါမှာအိပ်ပြုံနေတည်ပါမလားဟုတ်တယ်လို့တဲ့အခါမှာယုံနာပေါင်းလောင်းတော့မှတည်တဲ့သဘောဖြစ်တာနော်ဒါကမနှောထီအောင်တည်တာပါတဲ့ခင်မှတ်ထားခဲ့အကြမ်းမှတ်ခဲ့နော်အဲနောက်စိတ်ကမနောပေါ်တာကိုဆက်တွေးကြတာပါပဲအဲတွေးတဲ့နေရာမှာစိတ်မှန်တဲ့ဘုရားစတသိကြီးဘုရားမြင်ခဲ့တာအမောင်တက်ကလွှမ်းမှုနေရင်တဲ့တတ်တော်အကောင်တည်းလို့အမြင်မှားသွားတာပေါ့သုံးသိတဲ့တဲ့အတွေးဆိုတာတတ်တော်ဟုတ်ပါမလားအကောင်တည်းဟုတ်ပါမလားဒါမှမဟုတ်အကောင်တည်းထင်ထင်ပြီးတော့တွေးနေကြတာလေဟုတ်ကဲ့မျက်စိမိသားကြီးအဲ့ဒီမြင်တာမှန်တယ်များကတွေးလို့ပေါ်တာပဲပေါ့ဟုတ်ကဲ့လားပြည့်စုံမိထိုင်းနေကဘဘယူမှာရှိတဲ့အိုရဲအိမ်နေမိပါတွေကိုပုံဖော်လို့မရဘူးလားအဲ့တွေးတဲ့ပုံကအကောင်တည်းဟုတ်လို့လားဒါပေမဲ့အကောင်တည်းထင်သူကဇာလန်းလုတော့တာပဲဟုတ်ပေါ့လားအဲ့မှာရင်တဲ့အစာစားဆိုပဲဒီမှာနှလုံးသားစားပြီအစာစားရင်လည်းပဲအစာဗိုက်တဲ့ဝင်သွားရင်ဓာတ်ပြူတယ်မလားအဲ့မှာရင်တွေးတဲ့ဇလန်းကိုကိုယ့်အောင်တွေးတဲ့ဇလန်းတောင်မှအစမပြေအောင်ရှောက်တွေးတဲ့အခါနှလုံးအေးလာမလားပူလာမလားအဲ့ဒါအကုသူအဲ့ဓာတ်ကြီးအဘူဓာတ်ကပြန့်နှံ့သွားတော့တာပဲဟုတ်ပေါ့လားတကူကြတော့တာပဲအဲ့ဒါအနာဂတ်တော့မကောင်းဘူးအဲ့ဒါတည်ထားရမှာအဲ့လောက်ထိဒီဘူဓာတ်ကဆိုအဘူတေချာတည်တည်တယ်လို့ပေါ့နော်ဘေးလိုမျိုးလို့ရှိရင်ရှောင်နေရမှာပေါ့သိမသိတော့အာဟုတ်လားကွအရသာခံတွေးကြသေးတာဟိုတာကောင်းတယ်ဘောလွန်းနဲ့ဆွေးတာကောင်းတယ်အောင်တယ်ဒီမင်းလွန်းသားလွန်းနဲ့တခြင်းတော့မထိုက်ပြီးဆိုကြသေးတာတော့အဲ့ဒါမှားနေတာသိရမယ်အဲအစင်ပြောင်းတွင်းနေရင်တော့အေးပါတယ်အဲ့တော့ဒီနေရာမှာဘုရားဇာလန်းလေးထုံးမှာပုံနာလဲမှာနော်ကုသအေးတန်တဲ့အဘုဒ္ဓကအကျိုးပေးတယ်ဟာတဲ့ဘဝပါပြောင်းလဲစေတယ်ချမ်းသာစင်ရဲ့ကိုတိဆောက်ပေးနိုင်တာအဲ့တော့သူတက်တည်ပြအောင်နော်ဒီဖျားရှင်ကိုယ်တော်မြတ်ကြီးကလည်းဒါကိုသိထားတော့အေးရအဟုန်ကြီးဟာတဲ့အမနာအားကြီးရင်ကြည်တယ်လို့အရာဝါပြောင်းစီတဲ့ချမ်းသာမှုတွေဖြစ်စီတဲ့ပိုင်ဆိုင်မှုတွေရစီတာဖျားသိတယ်။ဒါပေမဲ့သူသိလို့သိအောင်ကလည်းပဲပြောရခက်တဲ့တရားဖြစ်နေတာဟုတ်။အဲမျက်စိနဲ့မြင်တာမဟုတ်တော့ဟာတဲ့တက်တည်ပေးရမှာတဲ့ဘာလဲ။ယုံကြည်မှုရှိသွားတော့တက်တည်ခိုင်မှမှယုံပါလေ။အဲ့ဒါတက်တယ်မှာဘုရားကိုယ်တိုင်ကလည်းပဲပြီးတဲ့ခါပြီးတယ်နောက်ရှင်ဘောက်ကလည်းကိုလည်းတောင်းပေးထားတယ်ရှင်ဘောက်ကလည်းတကောရမှာဘုရားပြည့်အကြီးဆုံးတော့အဲ့တော့သူကလည်းပဲဘုရားထံခွင့်တောင်းထားတယ်ရှေးရှေးတော့တကောရှင်များလက်ဝဲရများဘလို့တောင်းထားလက်ကြည့်လိုက်တော့ငရဲပြည့်နဲ့ပြည့်သွားတာတဲ့အဲ့ဘယ်အကုသနဲ့ဖြစ်တယ်လဲဘယ်ကုသဖြစ်လဲဆိုတာစုံစမ်းပြီးတော့အာတက်တယ်ယူဘုရားပြန်လျှောက်ဘုရားဟောတော့ကြောင့်သူတရားယုံကြည်မှုအပြည့်အဝရသဖြင့်တဲ့ကုသိုလ်လုပ်ကြတာအဲ့မှာချမ်းသာကိုနှက်ပြီးရောက်ကြတယ်နိဗ္ဗာန်မျက်မှောက်ပြုနိုင်ကြတာပေါ့နော်အဲ့အယူမြင်တော့ကြောက်တက်တည်ရှာပေးရတာနှက်ပြီးခဏသာသွားတာပေါ့အဲ့ဘုရားကိုယ်တိုင်လည်းတက်တည်ရရင်ရတယ်လို့ဘုရားဟောပေးတာနော်ဒီနေ့တော့တဲ့နည်းစောစောဘုရားညာတော်နဲ့ဖြန့်ကြည့်တဲ့အခါမှာတက်တည်ရတော့မယ်တဲ့ဖားတယ်ကောင်ကတတ်သားဖြစ်မှာတဲ့ဖားတယ်ကောင်ပါလေအိနတအကြောင်းပြုလေရဲ့မိတ္တပေါင်း7400တောတပံဖြစ်ကြမှာဆိုတော့အမတအားရှိစရာကောင်းတာပေါ့နော်အဲ့တော့ဘုရားရှင်ကညနေစောင်းကြတော့ကျောင်းတော်ထဲမှာတရားမဟုတ်ဘူးတဲ့ဒီမြို့ကစံပါမြို့မှာဖြစ်ခဲ့တာတဲ့ဗာမြို့တယ်လေစံပါမြို့ခဲကရာမြင်းသမီးကသူ့ပိုင်းနဲ့တောကြီးတွေပေါ့ဥိစတောကြီးပါပဲအဲ့တော့လှအောင်ပြင်ရေကန်ဒီသူ့ကျောင်းနေဆောက်ပေါ့နော်အဲ့ဘုရားပြုလို့ဘုရားဝါဆိုတဲ့နေ့ကိုအဲ့ညနေဆောင်ကျတော့ကျောင်းထဲမှာမဟုတ်ဘူးွယ်တဲ့ရေကန်မလက်မကန်မှာငါဖះတရားဟောမယ်ဆိုတော့ဒီခေတ်တရားဝင်လို့ပြင်ရတာပေါ့ဖះပြင်လို့နဲ့နေမယ်ဖိတဲ့ကလည်းအောက်မှာဆိုတော့နော်အဲ့မှန်းကြီးပေါ့မြင့်မှန်နေတဲ့ဖះရှင်အဝေးကမဖူးပါဘူးလားဖူးလို့ရတာပေါ့နော်အရင်ကစလို့မကြခင်တဲ့နေမွေးငယ်မှာစတာဟုတ်ကံပေါင်းပေါ်ကိုတဲ့ရေကန်ပေါင်းပေါ်ကိုဖားတော့တက်လာတယ်အမှလည်းမျက်စိနာနှာခေါင်းရှာကိုယ်စိတ်ဒါပဲရှိတယ်နော်ဘယ်သက်တော်ဖြစ်ဖြစ်တော်6ပါးပူတာရှိလား
ရောရင်သာရောမှန်းနော်အမြင့်စီရမြင်လဲပဲမနှောမှာတွေးစရာမပေါ်ဘူးလားပေါ်တာပေါ်အတန်ကြာလဲတွေးစရာမပေါ်ဘူးလားပေါ်တယ်နော်အဲဘုရားရှင်ကိုမြင့်စီရမြင်တာလဲကြားတာပေါ်အဲဘုရားရှင်ကတဲ့ဒီမှာဝိဇ္ဇာဖုံးတဲ့ပုဂ္ဂိုလ်တွေဟာတစ္ဆာမတည်းဝိဇ္ဇာဖုံးတာကိုအမောင်ဖုံးတော့အာဒီတဏ္ဍအဆက်ကမပြတ်ဘူးဆက်တာပဲတွေးကြပေါ်တဲ့အခါတတ္တဝါထင်ဇာလန်းလို့ဆက်မှာပဲစိတ်စားစားမှာပေါ့နော်အဲစားတဲ့အခါမှာပူအောင်နှလုံးပူအောင်တွေးရင်အာကုသအေးလာရင်ကုသဖခင်အဲ့တော့နှလုံးအေးအောင်ဒီကံနေရာမှာအေးတဲ့ဖြစ်အောင်တဲ့ရောင်ယူတော့ခြောက်ပြာလွှတ်လိုက်တယ်တဲ့ဘာလဲဒါဖခင်ရောင်ယူတော့လွတ်တာတို့ပြုတ်ဝင်ကောင်းမှာနော်ဟောတွေးဖို့တော့တွေးဘူးတယ်ဒါအရင်နဲ့အေးတာအော်ဇာကောင်းတဲ့အလင်းတက်ကနော်အဲ့တော့မြင်လဲမြင်လဲရောအဆက်သမားလက်စစ်တဲ့တော်မြန်တာဟုတ်အဲ့မှာဆက်သွားတော့တဏှာဥပါဒကံနေရာလေးမှာကြည့်ကောင်းတာကြည့်လိုက်တာနှလုံးသွင်းပြီးသဘောကျတဲ့အချိန်မှာဥပါဒကံဖြတ်သွားတော့နော်အဲ့မှာအေးတာအဟုတ်ပေါ်လာတာကြည့်နေခြင်းနဲ့ဆိုတော့ဆက်ကဆိုတော့ရင်းနဲ့အေးတာဟုတ်အစင်ပြေသွားတော့အေးတော့တာနော်အေးတာပြန်ပြီးတော့ဖျောက်လူလိုပြောရင်တော့ချစ်တယ်ခေါ်တာတော်ရကြပြီးတော့မျက်နှာမလွဲဘူးတဲ့ရောင်ရောင်၆ပြန်နေဆိုတော့အရင်တက်ပြတာ ਉਹ မတီနှလုံးသားမှာအေးတာကိုပြန်မလာဘူးလားတွင်းနဲ့တို့အကုန်ပါသွားပြီလေဒီကုန်လို့အေးတာပြန်သွားတာနော်အဲပြန်တာမှာဇာတိတဲ့ဒီမှာကြီးကံမဘဝဘာလဲလဲဥပါဒနာပစ္စယဘဝလို့ခေါ်တယ်ဖယောင်ချစ်တဲ့စိတ်နဲ့ကြည်ရဲစိတ်နဲ့ထက်ကြည့်နေခြင်းနဲ့လို့ဆုံးချက်ချကြည့်နေစေမှာဘဝပြောင်းနေပြီအေးတဲ့အဟုန်ကြောင့်တက်ပြီးပြောင်းနေပြီတော်အဲ့အမှန်တင်ဝေးတဲ့နေရာလေးပဲအဲ့တော့အားမရဘူးတဲ့ရှေ့တူးတူးလာတာတဲ့ပိတ်တက်တဲ့ရောက်လာတော့ရောက်လာတဲ့ခါမှာသူကတင်းတင်းလေးလေဖះမမြင်ရတော့ဘူးပေါ့နော်အဲ့ဒီမှာအတန်တော့ကြားရတာတဲ့ဖះတန်တော့စိတ်ကပိုင်းတယ်လို့ပဲကြားရတာဖះရင်အာတော့အမှန်အပြည့်ပဲလက်ပြေကြောင်းပိုင်းလက်ပြေကြားနေရတာတို့ရုပ်တိုင်းကားရင်ငရဖတ်ဖူးတယ်သူအားပြည့်တဲ့ပုဂ္ဂိုလ်အတန်သေးသေးလေးပြောလဲပဲအကြီးကြီးရတယ်ဆိုတာရှိတယ်နော်ဖခင်ကပူဆွားပြည့်တာပေါ့ပိဋကဖခင်ပိုင်းထားတော့ပိဋကတဲ့ရောက်မှသူကကြားရတာအတန်တော့လည်းရင်နဲ့အေးအောင်ကြည်လင်တာတဲ့အဲ့တော့မျက်စိမိတ်ပြီးတရားနာကြည့်လေအဲ့မျက်စိမိတ်တရားနာရင်ဆရာဘုန်းကြီးမျက်နှာပေါ်မနေဘူးလားပေါ်တာပေါ့အဲ့တော့အတန်တော့လည်းနှလုံးအေးတယ်ရောင်ရောင်၆ပြန်တဲ့ပုံကလည်းနှလုံးအေးတော့အေးတက်ကအစအစားသလိုပဲအေးတာပြန့်သွားတယ်တကယ်လို့ကြည်လင်လာတော့တာနော်အဲ့လိုနဲ့တရားနာရင်နိုင်ပုံဖော်ရင်နေရတဲ့ခန္ဓာအင်းကဘေးရကြီးတော့ဖားတဲ့ဒိဋ္ဌာကူကတော့ကုသိုလ်တော်ကြောင့်နတ်နဲ့တူနေပြီတဲ့ကိုလုံးကြီးကကိုလုံးကြီးပဲနော်ဒီမှာကမ္မဘဝသဘောတရားဒိဋ္ဌာကူကပြောင်းနေတာဒီမထားကြလို့ဘောရဲဘာကြောင့်ဒီလဲဆိုတော့ပရိယုတ်တဲ့ခါသွားပြီးအိနေမှာမေတ္တာနဲ့ယူရင်းနဲ့အားဆိုင်ပြီးမေတ္တာထိုင်ရင်ထိုင်နဲ့ခန္ဓာကိုယ်ကအကြီးထင်နေရတာဘေးကကြီးတော့ဘုံကြီးမြင်နေရတာဖို့ပေါ်တော့အကြီးထင်နေရတာပေါ့တကယ်တည်းရတကူပြောင်းတာဗျာနဲ့လဲမလားအဲ့တော့သူကပီတိဖြစ်လွန်အားကြီးတော့ဟာလက်လိုဖြစ်နေပြီတဲ့သူ့ကိုသူကပုံပေါ်တာမဟုတ်တော့ဘူးလေကြည်လင်းတဲ့တက်ကြီးဖြစ်တာနော်အဲ့ဒါဘေးကတော့တည်နေပြီနေရာလဲဝင်သွားပြီတဲ့အနန္တဘုရားဘုံဖို့အေးတဲ့တည်းအရှင်ရနေပြီနော်ဒီချိန်မှာတဲ့နွားကြောင့်သားတယောက်ကလည်းနွားသိမ့်ပြန်လာတာပါတဲ့ဗာသိမ့်ပြန်တာလေနရံလေးပါလာတာဟုတ်အဲ့ဗိဒ္ဓမြားလိုက်တာဆိုတော့ကလက်ဝင်လာတော့ဖားနာရောက်တော့ဘုရားကိုဖူးရတာဖူးတော့ငါလည်းတရားနာအောင်မယ်ဆိုဖားရှိမှလည်းသူမသိဘူးလေအဲ့ဒီထောက်ထိုင်တာဖားပေါ်ထောက်မိတာပွဲချင်းပြီးတည်သွားတာတည်တည်ချင်းပဲတဲ့ဒီမှာများလေးရှိတယ်နော်အဆက်ကလေးမှာဣရေတဝကမ္မဝရှိခုပါကအကျိုးတရားလာတာပေါ့လက်ပြင်းပါတဲ့ဘွားကနေမိမနဲ့တကွာနတ်သားသွားဖြစ်တယ်ဟောရတာဘုရားမဟောရဲဘူးဘယ်လိုဖြစ်တယ်လဲမင်းမဖြစ်တတ်လို့ရိုင်းပြီးတော့ဟောလို့မရတာနော်အကြောင်းပြရဲ့ခိုင်မာမှပြောလို့ကောင်းတာပေါ့အာတို့ဖရားရေမကြည်ညိုနေနဲ့တည်တဲ့နတ်တော်ဘဖားတော်မှာနတ်ဖြစ်တယ်လို့ပြောရင်ခိုင်မာတဲ့အကြောင်းပြမရှိရင်ဒါကိုဖုရားမလို့တင်စားရကြမှာပေါ့နော်ဥရဖွားခိုင်မာပြနေလို့ဖွားရေဟောတာပါဘာနဲ့ဖြစ်သွားပြီဖုရားတိနေပြီ
ကလည်းသူ့ကိုသူအိယာနိုးသူလိုပဲတဲ့ငါဘယ်ကလာလဲပြန်ကြည့်တော့အဲရပဲကျင်းပါဘူးပေါ်တာတဲ့ဖားပါလာတာတန်းတည်တာပဲဝမ်းတန်လွန်အာကြီးတော့အများကြီးအောင်ဆိုပြီးတော့ချက်ချင်းဗိမ့်မှန်မှဆင်းချလာတာဘယ်ကအဲ့ဒါကြိုးသီးလို့ဖရားလည်းကွင်းတဲ့နေရာယူထားတာနော်ဗိမ့်မှန်ကြီးကအဲ့ကဝင်းဝင်းတဲ့ချွေအောင်ဝင်းတို့ဆင်းလာတော့ဘိတ်တကမော့ကြည့်တော့ဖရားတရားဝရက်ပြထားတာအောက်ရောက်တဲ့ခါနတ်သားဆင်းလာဖရားရှင်လက်ဥချီတော့ဗျတန်တော်ဖြစ်ကြတာဒါဖရားတည့်ရနဲ့မေးပေးတယ်တဲ့တင်နတ်သားဘယ်ကောင်းမှုလဲကုလို့ဖြစ်တာလဲလို့မေးပေးတော့မှအကြောင်းကိုရှင်းပြတော့ဖားဖြစ်မှတည်သွားတော့နော်သူတွေပဲနေမလဲဖားရှာရတာပေါ့အဖားထွက်လာတော့ဖားတည်နေတဲ့နေရာဖရားရှင်မှာတခြားစီဖြစ်နေတယ်အဲ့ဒါကောင်းတဲ့တည်တည်မရှိဘူးနော်အဲ့ဖရားဒီတရားနဲ့ရှင်းပြသွားတယ်ဒီအဆက်ဆက်နဲ့ဖြစ်သွားတာအဲမင်းတို့ဆိုဗျာဒီတတ်တာရမလို့တဏ္ဍဆိုတဲ့ဂုံနာအဖွဲ့မာဘုတော်မှာထည့်ထားတာအဲ့ဇထုကနော်မနကောင်းတဲ့တက်တည်ပဲအခုတရားဝဲမှာတည်ပါတဲ့ဖာအခုပဲနတ်ဘုံနဲ့ပြန်ဆင်းလာတက်တည်ပေးတာဒီတိုင်ကောင်းတဲ့တက်တည်မရှိတော့ဘူးလေအဲဖေရဒီတရားတွေရှင်းပြတော့အာလုံးပိဋကအများကြီးပဲရှင်းတော်မူတော့ကနော်တောတာဖြစ်ကြတယ်လူရင်းကတော့မကောင်းမှုရှောင်ချမ်းမဟုတ်ဘူးပြေးကြပေါ်လို့တတ်တာဖြစ်နေဆက်တွေ့ရင်တဲ့နှလုံးအေးအောင်တာတွေ့အေးတဲ့ပြန့်နှံ့ပြီးတစ်ဖက်သားတကယ်ချစ်အိတ်အားတွေကတကယ်ချမ်းသာစီတယ်လို့ဖရားပြတာအဲမဆင်ပြေအောင်တွေ့လို့ပူလာပြီဆိုရင်တော့တကိုးကြသွားလိမ့်မယ်အောက်ဆင်းသွားလိမ့်မယ်အေးတဲ့တဲ့များတဲ့ပုဂ္ဂိုလ်ဟာအယောင်တက်တဲ့ဉာဏ်လက်မှာပေါ်တော့ကြဖရားတရားနှလုံးရှင်တဏ္ဍဆက်ဖြတ်တတ်မယ်ဒါဆိုရင်ဇာတိကုန်မဖို့မှတ်စရာများလားများပါမကောင်းမှုဆိုတာဘုန်းတော်ကကိုယ်မယားယူတော်တော်ကြည်နေကြတာမဟုတ်ဘူးတယောက်တည်းအခန်းထဲမှာထိုင်တွေးလဲပဲတွေးစားလန်းနေရဗျံပါတာပြူစရာတွေကတော့ဖြစ်တဲ့တွေးနေရင်မကောင်းမှုပဲပေါ့တော့ပေါ့လားနဲ့လိမ့်မယ်နော်အဲ့တတိအချိန်မှာတကူကြတဲ့အနာကကိုပြည့်စည်စေတယ်တော့ပေါ့လားအဲ့တယောက်တည်းကြိတ်ပြီးတော့နှလုံးအေးလာဘုရားကြည်ညိုနေမယ်ခုံတော့ပွားနေမတရားနာနေမမိဘကျေးဇူးတွေဖော်တော့ကောင်းကြတွေးပြီးအေးချမ်းနေမယ်ဆိုတော့တကူကြီးလာတယ်။အနက်မှာလည်းချမ်းသာတယ်။အဲ့ဒါကောင်းမှု။နဲ့လေမလား။တွေးတာကိုပြောနေတာနော်။မနှောကံစရတာလေ။မနှောကအချိန်တက်လာမှဝဇရကံဖြစ်ရတာ။ဟုတ်ပါလား။အဲအရှိကိုရှိတဲ့တတ်တော်မရှိကြောင်းမြင်တဲ့ဉာဏ်ထီအောင်ကုသိုလ်ရှိမှရမှာနော်။ဒါဆိုတဏ္ဍဆက်ပြောင်းရင်နိဗ္ဗာန်လမ်းပေါ့။ကျေရှုပ်သေးလား။ရှုပ်ဘူးနော်။ဒါဘာရုပ်ဆရာကြီးပြောနေတာ။တရားတော်ဆိုတာကွယ်မှန်မှန်ကန်ကန်တွေးတာပြောတာပါယူလေးဆုံးမနေတာမှန်မှန်ကန်ကန်တွေးနေတာပြောတာပါတဲ့ယူလေးပြောတာနော်ဖျားပြီးတဲ့ပညာနဲ့ရထားတော့ဟာအိုတွေးလေးတွေကိုစစ်စစ်ပြီးမှန်မှန်ကန်ကန်တွေးပေးတာပေါ့အကုသဒါကုသဒါနိဗ္ဗာန်လားလို့တွေးနေနှလုံးသွင်းနေရတာပဲလေဟောပေါ့လားအဲ့ဒါအာထုတ်တဲ့ခေါ်တာပဲလေဟောပေါ့လားအဲ့လိုမျိုးပဲနဲ့ကဲထိုင်တော့ထိုင်နေပါလေအင်းကြောင့်တွေးရလျှောက်တွေးပြီးမျောနေမယ်ဆိုရင်ဝရိယရှိတဲ့ပုဂ္ဂိုလ်မခေါ်ဘူးတဲ့။ဒါပေါ့လေ။မိစ္ဆာဝတ္တအမားတွေကိုထိမ့်ချုပ်ပြီးတော့ဟာအမှန်ပဲရအောင်အားထုတ်နေရင်ဒါဝရိယရှိတဲ့ပုဂ္ဂိုလ်ခေါ်တာ။နဲ့လေမလား။တွေးတောင်းတာအလိုလိုက်ပြီးတော့အယုတ်ရှင်နေကြည်နေမယ်။အင်းနေဆိုထိုင်လျှောက်တွေးနေမျောနေဝရိယရှိတဲ့ပုဂ္ဂိုလ်မခေါ်ဘူး။တွေးတောင်းတာကိုဆက်ညီမဲ့လုပ်ပြီးတော့ဟာဇောဥဒပဲလဲပြီးအာထုံနေမှာဝရိယရှိတဲ့ဘုခေါ်တာနဲ့လေမလားအဲ့တော့တွေးတော့တာအလိုမလဲရဘူးနော်သွားပေါ့ကြလားဒါမကောင်းဘူးရှာနဲ့လေမလားတခါဒါကိုမူတည်ပြီးတော့တခါဘုဆက်ညင်မဲ့တခါစဉ်းစားကြည့်ပြန်တယ်ဆက်ညင်မဲ့တွေးမှလဲပူပြင်ရှားတာနော်ဒီဒီဆရာဘုရားလက်ထက်တုန်းကဟောတဲ့တရားတစ်ခုရှိတယ်ကိုရစ်ဖြစ်ရခရမ်းပဲသွားတရားဟောတော့သူကျောင်းနေတဲရတာဘူးအဲ့ကျောင်းနေဘုန်းကြီးကပြန်တော်မူတာရက်ပိုင်းလေးပဲရှိသေးတာတဲ့တဲ့ကျောင်းပေါ့နော်ဆောဖေးကညနေပဲစဉ္ညာရှောက်တော့မှောင်တဲ့ချိန်မှာမဲမဲကြီးကိုထင်းပြရတာပြိတ္တာဖြစ်နေတာတဲ့ဘာဖြစ်တာလဲတော့ရဟဲ့ဘယ်သူလဲလို့ပြီးတော့တပည့်တော်ကဖေးရလို့ဆိုတော့ဘုန်းကြီးကျောင်းနေဘုန်းကြီးကပြိတ္တာဖြစ်တာကျောင်းနေဘုန်းကြီးကဘာဖြစ်တာလဲဖာနတာဖြစ်တယ်ဖာကျောင်းနေဘုန်းကြီးကနတ်တော်လူတော်မကောင်းဘူးနော်ဒါမှမဟုတ်
သစ္စာတရားလေဓမ္မတော်မျက်နှာမလိုက်ဘူးကိုမကိုခံမယ်လေဟောပါလားအဲ့တော့နင်တို့ဟာတဲ့လူတွေတော့ဘယ်မကြောက်ဟောပြီးတော့ကိုယ်တိုင်ပြိတာဖြစ်ရလားလို့ဆိုတာပေါ့ပြီးတော့တေဂန်ကြီးဖြတ်ပါတယ်ဖေဟာတဲ့ဒီတရားတွေနားလည်ကြတာဟုတ်နော်ကျူသားတာဖြတ်တော့ဖြတ်တာပဲတော်တော့အထာမသိတော့သည်ဉာဏ်နဲ့ငါနဲ့လည်းမကွဲတော့အာမကောင်းဘူးပေါ့နော်အဲ့တော့ဖြတ်နေတဲ့အချိန်မှာတေဂမတ်ယောဂဖေဟာတဲ့လေကံသမတိဘုရားတဲ့နာနဲ့ကပ်ပြီးကုန်းအောင်လိုက်တာတဲ့ဒီကနေ့ဆဲဆဲကိုကျောင်းကိုဘုသူအမှန်လဲဖရားတဲ့အတန်ကြတော့ကဲကျောင်းမပေါ်မလာဘူးလားပေါ်တဲ့အပြင်ကျောင်းသူတဲ့ပုဂ္ဂိုလ်ကပေါ်လာတာဟုတ်အော်ဒါကိုနောက်စိတ်ကပညာမှမရှိတာဒီမှာဆက်တော့တွေ့တဲ့မှာကကိုကြိုက်တယ်နဲ့အဆင်ပြေတော့ပူတာပေါ့ကျောင်းသူပုဂ္ဂိုလ်ပုံလဲပေါ်ရင်းနဲ့တင်းသွားတာဒေါသဖြစ်သွားတာဘုရားဟောကြီးနဲ့အိုးမကြီးမနဲ့နဲ့ဒေါသဖြစ်သွားတာမုန်းစိတ်နဲ့တားမုံလုံးတည်သွားတာတဲ့တားမုံလုံးပါလေအဲ့ဒါပိတ်တာဖြစ်တာဆက်ကံပိုင်းလေးဖြစ်သွားတာမနှောမှလည်းသူ့ပုံဖော်တာကိုချစ်ကမချစ်ပဲနဲ့မုံလုံးမှနှုတ်လာအရာဘူးတော့မှာတက်တယ်ပြောင်းတော့မှတည်သွားတယ်မှာမိသားမရှိဘူးသူရရက်သွားတာကိုအဲ့ဇောရှိန်နဲ့သူကဘွားကနေပိတ်တာဖြစ်ရတာဟာနတ်သားကျောင်းနေဘုံကြီးကပိတ်တာကဲရှင်နေကောင်းလားအဲ့တော့ဘာကြောင့်လဲဆိုတော့အတွေ့မတ်တတ်တာလေနားလည်မလားအဲ့မနှောမှာဘလို့ပုံပေါ်ပေါ်ပေါ်တဲ့ခါမှာဆက်တဲ့ခါနော်မှန်တော့ဝိပဿနာပညာဆိုတော့ဆက်ဆံမလို့ဘောပြီးဆုံးတဲ့အတွေ့မှာပေါ့နော်ဝိဇာဘုံတော့တတ်တော်ပြီးဆက်တဲ့နေရာမှာအဖက်သားကိုတဲ့တကယ်ချစ်တရားမယ်လို့ပြောတာတမိုးထိုင်တကယ်ချစ်တန်အေးတဲ့ဖက်တာပေါ့အဲ့တော့လည်းပဲတဲ့စဉ်းစားကြခုဗမတရားဥထင်တဲ့ပုဂ္ဂိုလ်ကြရင်ချစ်လို့ရလားအဲ့ဒါအခက်ဆုံးပဲဗမတရားဖြစ်ရင်တကယ်တော့လောကကြောင်းအားဖြင့်သမုဒိတ္တဆာအားဖြင့်ငါးပါးမပြည့်သေးရင်ဆရာနဲ့တော့ကင်းလို့မရဘူးဆရာပြည့်မှကြောင်းထိုင်ခွင့်ရှိတာဟုတ်ပါဘာလည်းမပြည့်သေးဘူးဗတရားလည်းလုပ်ပြီးတော့ကြောင်းလူတာဆိုတော့ဒါကလောကကြောင်းအဖြစ်တရားမြတ်တာမဟုတ်ဘူးလေတရားဥစ္စာတည်လိုက်တန်တယ်ကဲချစ်လို့ရသေးလားမုံတော့ဘုသူရင်နဲ့ပူတာရောဘုသူရှုံးတာရောခက်တော့ခက်နေပြီကိုမှန်ရတဲ့အတန်းနဲ့သူကမှန်ရတဲ့အတန်းနဲ့ပိတ်တာဖြစ်ရတာတော့ဘောလေအဲ့နေရာမှာဖွားဖတ်ပြီးတော့တော်တော်ခက်တဲ့တရားပဲလို့ကိုကမှန်ရတဲ့နဲ့ဖြစ်ရတာတော့အနာဆုံးပဲလေသူကအမှားကိုကအမှန်မတရားမြင်တဲ့နဲ့တရားပူတာနဲ့ကွာရှုံးတယ်ဆိုတော့ခက်နေပြီအလူမန်နေခံရတာအဲ့ဒါပဲအဲ့ဒါဖုန်းကိုလည်းခံရဘူးတယ်နော်ဒါကတော့ဆောရိယအာမန်နဲ့နောက်နေကြမှဆောရိယအာမန်ဒီဘေးကရီလှူတဲ့ပြီးသူ့ကိုပြောအောင်လို့ပြည်တိဖြစ်အောင်လို့အမြဝမှာနှက်ဖြစ်သွားတာတော့မှတ်နော်အဲ့ဒါဆက်တွေ့အောင်နော်အဲ့တော့ဖန်းကတော့နတ်သားကျောင်းနေဘုန်းကြီးကဗိဒာပြစ်တဲ့အကြောင်းကိုပြန်တွေးကြည့်တော့ဘုရားနည်းနည်းလေးသင်ခန်းစာရတယ်နော်လောကကြောင်းကသူအမှန်ရဲ့တန်းနဲ့အဲ့တဲ့ပုဂ္ဂိုလ်ဘလို့မှသူခွင့်လို့လို့မရဘူးလေ။မတရားဖြစ်လို့တာလို့မြင်တာနဲ့ဒေါသအပူကြောင့်သူပဲပိတ်တယ်ဖြစ်ရတာ။ဘာလို့လဲဆိုတော့တစ်ဖက်သားကိုပြည့်စုံအောင်ပြောအောင်ဖန်တီးပြီးဝမ်းသာပေးမှချမ်းသာတာလေ။အဲ့သူလေးနဲ့အကြောင်းလေးရပါစေ။အမေနေရာကြည့်ပြီးတော့ငါသားလေးမသိချာလို့ပဲလို့ရှစ်တက်စီနဲ့တွေးလိုက်ရင်တော့အချိန်လေးကောင်းသေးတယ်။မတွေးနိုင်ဘူး။မတရားဖြစ်လို့တာဘူး။ဟုတ်ပါလား။အမတရားတာမျိုးတော့ဘလို့တွေ့တယ်ပူတာချစ်လို့မမရတာယူအဲ့ဒါကိုယ်တည်းရှုံးတော့တာပဲကိုယ်ကပြန်ရှားကြခဲ့အရက်ချစ်မြင်တာလှဲ့လိုက်မတရားတဲ့ပုဂ္ဂိုလ်တွေမဟုတ်တဲ့ပုဂ္ဂိုလ်တွေကိုယ့်ရဲ့အတွေ့အနဲ့မှာမျက်နှာပေါ်တိုင်းပေါ်တိုင်းမုန်းသေးတယ်ဆိုရင်အဲ့ပုဂ္ဂိုလ်အခြေအနေမကောင်းဘူးရှိကောမရှိမှဖြစ်မှာနော်အရက်ချစ်မြင်တာလှဲ့လိုက်တော့ကိုယ်နဲ့ပတ်သက်ထားတဲ့ပုဂ္ဂိုလ်မှာကိုယ့်ဘဝမတရားတွေမဟုတ်တဲ့ပုဂ္ဂိုလ်တွေညံ့တဲ့ပုဂ္ဂိုလ်တွေပုံပေါ်တိုင်းဟာမကြိုက်လို့မုန်းစိတ်ကလေးပေါ်နေဘူးသူရှုံးတာတော့အဲ့လိုစိတ်တွေကမှရှိလားမရှိလားဆိုတော့ရှိပါသေးတယ်။အမျိုးတော်မခေါ်ခြင်းနဲ့အမျိုးအားရှိသေးတယ်မခေါ်နိုင်တဲ့အမျိုးအားပါသေးတယ်မလား။ဆိုတော့ဒါဆိုအခြေအနေမကောင်းသေးဘူး။ဟုတ်ပါလား။အပေကြနိုင်သေးတယ်လို့မှတ်ရမယ်နော်။အဲ့တော့ဒီနေ့မှဖုန်းကစဉ်းစားတယ်ကိုယ်ရင်းလေးပဲဆိုတာပြဿနာရှိဘူးလို့အဲကျောင်းကိုဆရာကြီးအကျောင်းအခါစားကျောင်းတိုင်းဖြစ်တော့ပေါ့အခါစားမှာငကိုရှိတဲ့တန်ခါအချို့ချို့ကပုံစံမကြတာအများကြီးပဲလေ
အဲ့ဒါဘုရားလည်းပဲဒီသာဝတိယဟံဘုရားကျင်လိုဝက်လာကြတော့ဝန်ကြီးနဲ့စကားစားတအားပြင်းထန်အောင်အထုတ်တော့သူကြည့်ရတာအဆင်မပြေဘူးလေသာသနာနေပြီးတော့ဘုရားကိုညာတယ်ပေါ့မမြတောင်မတရားဆိုတဲ့အမြင်မြင်တော့သူတို့မြင်နေမှာပူးနေတာပဲဘုရားငါတော့ရှုံးနေဆိုပြီးမှတောတော်တော်နေရတယ်တောတော်တရားအထုတ်ပြန်လာပြန်တလားလို့ကြာပြန်ပူတာပဲဆိုတော့အဲ့ဒါပူတာရဘယ်လိုမှလုပ်လို့မရဘူးအမေဆရာတပါးဘုဆုံးပါတယ်ရှင်ဖေရတဲ့အဲ့ဒါတူကရှင်းလို့မရရင်တဲ့ဖေရကဲခန့်နေတဲ့ဒီလိုပြဿနာမျိုးဖေရရှင်ကဒီလိုပြဿနာမျိုးဘယ်လိုဖြေရှင်းကလေးပြန်ကြည့်ပါလားတဲ့နေပေးလိုက်တော့မှအဲ့နဲ့ရန်နဲ့လိုက်ချက်တော့တွားတွေ့တယ်ဒီဘုဒ္ဓထုတွားတွေ့တော့မှသဘောပေါက်သွားတာနော်အဲ့ဒါပြောပြမယ်နော်ဒီဖေရကျောင်းတော်ကြီးကအကျယ်ကြီးတဲ့တန်ခါ900တပါးကျောင်းတော်မှအစွန်ပြမှာရှိတာဆိုအမှန်တကယ်တဲ့ကျောင်းကြီးပေါ့ဒီနေ့တပါးကျောင်းတစ်ကျောင်းမှာတဲ့တန်ခါ10ပါးတော့စုပြီးဒေါသဖြစ်ကြတာ10ပါးရဲ့ဒေါသအာနော်ဒေါသအပူလဲရမီးပဲလို့မှတ်ထားပါတဲ့တို့တိဘက်ဒီဇာတိဘောဖတ်ရဘူးတယ်မွေးရပါဒိဗ္ဗစကုပြင်ရတဲ့ကလေးတယောက်ဆရာကတပါးကျောင်းပြင်ပြီးတဲ့အခါကလေးကစနစ်သားသားနေပါအခန်းပြင်ထွက်သွားရင်လည်းပြန်ပြေးဝင်လာတယ်။ဆရာကိုလက်ကုပ်တယ်။ဆရာဆရာတဲ့လူတယောက်မီးလောင်လာတယ်တဲ့ပြောတော့ဆရာထွက်ကြည့်ပြီးတော့ရေပြီးပြန်ဝင်လာတယ်။အဲ့ဒါဒွါသာဖြစ်လာတာတားရဲ့တဲ့။ဒါနဲ့မျက်လုံးဆိုတော့မီးတွေလောင်တာမြင်နေရတာ။ဒွါသာတကယ်လောင်တာဗျာ။ဖခင်ပုံမြင်တာပေါ့။တန်ခါဆယ်ဘဒွါသာကဟိုအထက်ထိအောင်လောင်တာဖခင်မြင်တော့မနက်ကြီးတယ်မီးဆိုတော့ဖခင်မပင်မဲကြွားဟုတ်လားကြောက်စရာကောင်းတယ်နော်ဒါကလည်းမီးပဲတို့သိပ္ပံပညာရဆိုလည်းပဲရာသီဖောက်ပြန်တယ်ဆိုတာအမှန်တဲ့တို့မိုးရတာမုန်တိုင်းနေကြည့်ดิကောင်းမင်းကနေပူတဲ့ခါကျရင်လေတွေပေါ့လို့ကောင်းတက်သွားတာသူကြာဦးတင်မှုရမလားတရားနဲ့ဖြစ်သွားတော့တရားနဲ့ပင်လဲရေပါတဲ့လေတွေဝင်ရတာလေအဲ့မှာမိုးရချတာမလားအဲ့တော့ရိုးရိုးနေပူနေဆိုရင်တော့ရိုးရိုးပဲလေဟန်နေရတော့တက်တက်တတာလေဝင်တာပေါ့အမလူနေတယ်မကအောင်လူတွေရဲ့အပူရဒေါသမီးရာဂမီးတာများလွန်းတော့အပူများလွန်းတော့အဒီဟန်တွေကအရှင်ပြင်းတာပေါ့အဝင်းနဲ့တည်းလည်းအရှင်ပြင်းတာပေါ့ခုနောက်ပိုင်းဆိုရင်မုန်တိုင်းဆိုရင်တခါမကြုံတဲ့မိုင်နှုံးတွေပေါ်လာတာအများကြီးပဲသဘောပေါ့လားအပူများလွန်းလို့ဒေါသမီးရာဂမီးတာအရှင်များလွန်းလို့နော်နေပူတဲ့ရောလိုက်တော့ပိုဆိုးသွားတော့မလို့ခြေတွေဖောက်ပြန်တာမုန်တိုင်းတွေပိုများလာတာသဘောပေါ့လားအတိထားမဲ့ချက်ပဲเนาะကောင်းဆက်အောင်เนาะအဲ့တော့ဖះကြွတာမြင်းတော့အာသူတို့နေရာပေးကြကြောကြပေါ့အဲ့လိုအေးချမ်းချမ်းရှိသွားတော့ဖះတည့်ရနေမိတယ်တဲ့ချက်သားတို့ငါဖះမလာခင်ဖះเจ้าရာပြောနေရတာလေလို့တည့်ရနေမိတော့မှဖြေတဲ့အကြောင်းကရှားမှုဘူးအချင်းချုပ်လဲလို့ရှိရင်တော့မန္တလေးဖះမတရားလို့မဖြစ်တင်လို့ပါလို့ဖြေကြတာပေါ့မတရားလို့မဖြစ်တင်လို့ပါပြန်ပြောပါအောင်ခုနလိုမတရားသဖြင့်နေဖြစ်တဲ့တွေးလို့ရှိရင်ရင်ထဲမှာအေးပါမလားအေးပါအဲဖေဟာဖြစ်စဉ်ကိုဖေဟာမေးတယ်တဲ့ဘယ်လိုဖြစ်တာလဲဆိုတော့မှဒီသောတာပန်အရိယတယောက်ကဖေဟာတဲ့မနဲ့စောစောကြောင်းကပြန်တာပါတဲ့မနဲ့စောစောဒီဖះကြောင်းတော့မြို့ပြန်မှရှိတာအောင်နော်အနောက်မြန်မာရှိတာအဲ့တော့မနေ့စောစောဆိုတာမြို့တကမဖွင့်သေးဘူးပိတ်နေတော့ဟာတဲ့အနားမှာရေကန်တခုရှိတယ်မလန့်မကန်းမှာရေကန်ကရေတိမ်တာကိုမျက်နှာဆင်းသက်တာပါဖះတဲ့ဘာလို့နေတာလဲဆင်းသက်တာနော်အဲ့ချိန်မှာတခုတစ်ယောက်ကပြေးလာကံမဘဖြတ်ပြေးနေသူ့လည်းမြင်လိုက်တော့သူ့တဲ့တဲ့မှာကံမဘမှာထုတ်ချပြီးဖြတ်ပြေးသွားတာသူကမျက်နှာတက်တော့ပဲတည်မလဲလိုက်ဖက်တဲ့ပုဂ္ဂိုလ်တွေအထုတ်မြင်တာမလိုက်တော့ဘဲနဲ့တကောဒီနေ့မှရှိတယ်မရှားရှားဆန်းဆိုတော့သူ့မြင်တော့ခြေအားတဲ့နေတော့သူ့ပဲထင်တာပေါ့အဲ့တော့ဖြည့်ရှင်းကမပေးဘူးတဲ့ဖြည့်ရှင်းကမပေးဘဲနဲ့တတ်ပလိုက်ကြတယ်အဲဒါဆိုရင်တော့ဘုန်းတို့အားလုံးတည်တယ်တဲ့ဒီဇိုင်းလည်းနားထောင်ရင်နောက်စိတ်ကအဖြေထုတ်ကြည့်လေတရားမြတ်တာလားအဲ့ပေါ့တကယ်ဆိုရင်စုံစမ်းအောင်လေနော်အိမ်လိုက်ပြီးစုံစမ်းပါလားဟုတ်ဘူးဖြည့်ရှင်းကမပေးဘဲနဲ့တတ်ပလိုက်တယ်ဆိုတာဘယ်တရားမလဲပေါ့အဲ့တော့မတရားဘူးမမြတ်တာဘူးပေါ့မဖြစ်တယ်ပေါ့နော်ဒါဘုန်းတို့တွေးတဲ့အတွေးပေါ့ဟုတ်ရဲ့လားဒါမင်းနော်
အဲ့တော့ပု္ပ္ပာတစ်ခုပေါ်လာရင်နောက်စိတ်ကလက်ခံပြီးရင်အဖြစ်ထုတ်တာလေဟုတ်လားငားနဲ့ငားနဲ့ပေါင်းဆိုရင်ဘယ်လောက်ပေါ်လဲ30ငားပေါင်းငားဆိုရင်အတန်မှ30ပါလားမနှောကြတော့ပု္ပ္ပာငားပေါင်းငားပု္ပ္ပာတွေကချက်ချင်း30ပါလားဒုတိယဒုတိယ30ပေါ်တာနော်အဲ့တော့စိတ်တော်တရားအာယုံပေါ်လာပြီးရင်နောက်စိတ်ကအမြဲတမ်းသူကအဖြစ်ထုတ်တာပဲလေခုနကပြဿနာကိုကဲသူကြားရတယ်လေတခုမဟုတ်ဘူးတခုကအထုတ်ချခဲ့သူဖြစ်တာအဲ့ဒါမစစ်စစ်ပဲနဲ့တခုကတတ်ပလိုက်တယ်ဆိုတာဘလို့တွေ့တွေ့ဒီဟာအဖြစ်မှန်ကတော့မတရားလားတည်ကြတာပေါ့ဒါဖုံးတော့ညံနေဆိုရင်ဒါမတရားမဖြစ်သူပေါ့ဟုတ်လားမတရားဘူးဖြစ်တယ်ဒါဖုံးတော့ညံနေတာထွက်တဲ့အဖြစ်နော်မဲ့ညာဒီဘက်ကစိတ်မရှင်နဲ့အမောင်လားအလင်းလားအဲဗုဒ္ဓကြီးဗုဒ္ဓဆိုတာပွင့်ခြင်းလေဖះရှင်ညာတော့အလင်းရအတုမရှိပွင့်တော့ကြဗုဒ္ဓခေါ်တာဟုတ်အဲဖះညာတဲ့ကြတာအဲ့ပြဒနာကိုနားထောင်လေးတပါအဖြေရဖုံးလို့လည်းမတူဘူးတဲ့တရားမြတ်တာလည်းဖြစ်တဲ့နယ်လို့မြင်တယ်တဲ့အဲပြောင်းပြန်ဖြစ်သွားပြီအဲ့ကိစ္စပါလေတရားမြတ်တာလည်းဖြစ်တဲ့နယ်ဖះအမြင်ဖုံးတာဘလို့တွေ့တွေ့မတရားမဖြစ်တယ်မှုတွေ့တယ်ပေါ့အဲဖြေပြောင်းမှဖြစ်မနေဘူးလားဘာကြောင့်လဲဆိုတော့တဲ့ဖះညာတော်ကြီးဟာတဲ့ကံလိုင်းနေစိတ်လိုင်းနေဖះမြင်တာတဲ့ဖတ်ခဲ့နော်မြေတော်တက်ခတ်မှာကလေးဘောင်းပေါ့လေတက်သေးအောင်လက်ခံဆုံးပြပြီးဝုံထွားပြီးဇောရှိသေးတာ ਉ အဲဇောလေးတွေမှာပထမဇောတို့ဒီလာမယ်ခွန်ရဲ့ခွန်လာခွန်ရဲ့အတွင်းသူတော်ကြိုးပေးမည်ဆိုကြည့်ပါဦးလာမယ်ခွန်ရဲ့ခွန်လာခွန်ရဲ့အတွင်းသူတော်ကြိုးပေးမည်တတမေဇောတို့သည်ဒုတိယဘဝမှာသူတော်ကြိုးပေးမည်ဆိုပါဦးတတမေဇောတို့သည်သူတော်ကြိုးပေးမည်အလယ်သောငါးချက်သည်တတဝါစရဲ့ဘဝဆက်ဆက်သူတော်ကြိုးပေးမည်လေသောငါချက်သည်တတရားဘွားကစ၍ဘွားဆက်ဆက်သူတော်ကြိုးပေးပြီ။ဒါကြီးတွေဒါထက်ကတည်းကဟောကြပါတယ်နော်။ကိုတွေးတဲ့အတွေ့ဟာအနာဂတ်စောက်တာပဲလေ။ဒါကပြောင်းပြန်ပြန်တွေးအခုထိုင်နေတယ်။ပြီးရတဲ့ခုနှစ်ရဲ့ခွန်လက်ခွန်လက်ကကံလိုက်မနေဘူးလား။ဘောလာနေတာပဲလေ။ဒါကဒုတိယဘွားတတမဲ့တော်လည်းလာမနေဘူးလား။ဘွားဆက်ဆက်အလိုသင်္ကန်းကျော်လာမနေဘူးလား။လာနေတာပေါ့။တို့ဒီခေတ်တော့ပြောလို့ကောင်းတယ်ကဲဖုန်းနဲ့အင်တာနက်ဖန်ဇလန်းလေးပေါ်ချထားလိုက်။ဘာကြိုးမှမတွေ့ဘဲနဲ့ဇလန်းအတစ်တည်းလာမနေဘူးလား။အဲ့တိုင်လာနေတာ။လက်တက်ပြူတာ။တို့တော့ဖုန်းတို့တွေကဖုန်းမှကပုံနေပေါ်လာတာမြင်ရတာ။လိုက်နေလာတာမြင်ရလား။ဖះမြင်ရတယ်။သဘောလား။အဲ့ပုဂ္ဂိုလ်တဲ့အတိတ်ကပြည့်ပြည့်တဲ့ကံလိုင်းတစ်ခုကလက်တက်ပြူတာတဲ့။အကံလိုင်းကိုဖះအကုန်မြင်နေရတာ။ဖះညာအဖြစ်မှန်လား။အဲ့တော့ဖြစ်တယ်လို့ဖြစ်တယ်လို့ဖေဟာအမင်းရှိတဲ့အခါကျတော့မန္တဖေဟာတဲ့အတိတ်ကံကိုဆောင်ပြပါဖေဟာလို့တောင်းဆိုကြတာမှတ်ကြတဲ့အဲ့ဒီပုဂ္ဂိုလ်ကဘောတခုလုံးကွယ်တဲ့စစ်သူကြီးဖြစ်ခဲ့ဘူးတဲ့မဖြစ်ခဲ့ဘူးလားလဲစစ်သူကြီးတဲ့နော်သူစစ်တပ်ကဘယ်တော်ထမ်းလဲဆိုတော့ဟာတဲ့ဒီမျိုးကြီးနှမျိုးလမ်းဖောက်တဲ့အခါတော်လန်းကြီးဖက်တာတော်လန်းကအရန်တက်တာဓမြတဘုံနေပေါ်တယ်တဲ့အကုံတွေကိုစစ်တဲ့နဲ့လိုက်ပို့ပြီးတော့ဟာပကံရောက်ပို့ရတာပေါ့နော်အဲ့တောင်ထမ်းရတာအဲ့တော့တရားမျိုးရဲ့အပြင်မှာတတ်ချထားတယ်အဲ့ဒီကုံတွေဆိုရင်လိုက်လိုက်ပို့ရတာပေါ့ဒီနေ့တော့ကွယ်တဲ့ညာဘက်တကောင်ရန်တဲ့ဘယ်ချိန်တော့တကောင်ရန်အဲ့မှာတက်သေးကနွားလက်စည်းဝင်လာတယ်အဲ့ဒါမရှိတော့ပေါ့နော်နွားလက်စည်းဝင်လာတယ်အဲ့ကြည့်လိုက်တော့အရောက်လဲလက်ကြည့်တော့အပြူလူလူလေးနှစ်ယောက်သေးတဲ့အပြူလူလူနှစ်ယောက်သေးလှလာလေးအမနာလှလာတယ်ပြရမတရားခွဲရလိုက်ပြေးလာကြတာ။ရောက်လာတော့စစ်သူရဲ့မနေ့ကျတော့တဖြည်းဖြည်းပို့ပေးပါလို့တောင်းဆိုတော့ခေါင်းချိန်လိုက်တဲ့ပေါ့။အဲအိတ်ခံဒီပက်လက်လှန်လိုက်တော့မှအဲမနှောမှာပွားပေါ်ပြီ။ဖွဲ့လိုက်တာနော်။ခုနတရားပြန်သွားအောင်နော်ကြည်နော်။ဒီမှာဆက်တဲ့နေရာလေးအရေးကြီးတယ်နော်။အပုံပေါ်တော့တတ္တဝါတွေဆက်တွေ့တာပေါ့တွေ့တဲ့ခါမှာတွေ့တောင်းတာအဓိကကြတယ်နော်သူရဲ့ငါရဲ့ဘုရားကလေးမတွေမျက်နှာပေါ်တော့သူဆက်တွေ့တာအင်းဖြစ်နေတဲ့ပုံစံရွေးချယ်သေးတာဟုတ်ရွေးချယ်တဲ့ခါတွေ့တောင်းတာပဲနေ
ွေးသားညာရင်မကောင်းတာတောင်းတာပေါ့တွေးသားကောင်းရင်နော်မေတ္တာပေါင်းထားတယ်ဆိုရင်မေတ္တာဒါပေါ်တာပေါ့နော်သူကဒါကဒေါသချဲ့တာလားဆိုတော့ကိလေသာလေးပုံပေါ်ဆက်တွေ့တဲ့ခါကျတော့အိမ်တော်ပြုတဲ့ပုံတွေပေါ်တော့တာမေတ္တမှုတွေလျှောက်ပေါ်တာလေအဲပေါ်တဲ့ပုံကတဏှာအဆင့်ကဒါစတဲ့ပေးလိုက်တာပေါ့မှတ်ထားနော်တဏှာအဆင့်ခေါ်တယ်အကောင်တဲ့ဖော်မဲ့ဆုံးဖြတ်တာကဥပါဒဆင်းလို့မှတ်ကြရမယ်ဒါပေါ်လားအကောင်တဲ့ဖော်မဲ့ဆုံးဖြတ်တာပါလေအဲ့ပုံကိုဆွဲလန်းတယ်ခေါ်တာမဖြစ်ဖြစ်အောင်လို့မဆွဲလန်းတယ်လဲခေါ်တယ်နော်အမဆုံးဖြတ်ချထားတာအဲ့တော့ဖော်မဲ့ဆုံးဖြတ်ချလိုက်တာတားမရအရှိန်ပြင်းတယ်အဲ့တော့ဒါကမြတ်အပူတကြီးနဲ့တပတ်ကောင်းတဲ့ဖော်မှာတဲ့ကြိုးစားပြီပေါ့နော်အဲ့မှာဘုန်းတော်ဘုရားရှင်ဥမာပေးတယ်အမနံဒေလအောင်စားတဲ့ဘုရားကောင်တဲ့ဒေလအောင်စားတဲ့ဖားလေးဟမ်းမီလွတ်ပါမလားအရန်သူရစားလာချင်းနော်အဲ့ပုံလေးလည်းဖော်ပေးလိုက်ရောမရတော့ဘူးတဲ့ကောင်းတဲ့ဖော်မှာတဲ့အမမှားတော့တာပဲလူတွေလည်းမှတ်တယ်ကိုတည်ထားကြနော်မားလည်းဆိုရင်တိတ်ဖြစ်ချင်တာများလွန်လာရဲ့မားတာပဲမဟုတ်တာတွေကိုပြောတာနော်အရင်လိုချင်တယ်အရင်စားရင်လည်းဆိုရင်မားတော့တာပဲဟုတ်ပေါ့လားအဲ့အာယုံကိုသူကဖြတ်တတ်ရမယ်ဥပါဒဏ်နေရာမှာတဲ့ဖြတ်နိုင်ရင်မိသေးတယ်ဗျာလို့မဟုတ်ဆိုရအမင်းရှိတယ်အရင်စားချင်တယ်အရင်တွေ့ချင်တယ်ဖြစ်ချင်တယ်များတဲ့ချိန်မှာကတတိထားလိုက်ပြီးတော့ဒါဥပါဒဏ်ပဲမဖြစ်ချင်နေဟာလို့ဖြတ်ချလိုက်ရင်တော်သေးတယ်ဟုတ်ပေါ့လားမရုပ်ရှင်ကြည့်လိုက်အဲ့တိုင်းပဲတင်ဘာလို့ဆက်ကြည့်လဲဆိုရင်မန္တမလီပေါင်းတဲ့အခါတည်းကြည့်ကျင်လုံးလို့အားဆိုင်ပြီးတော့တွားတာမပေါင်းနေဟာဆိုရင်ကြည့်တယ်မလို့တော့ဟုတ်ပါဘလုံးကလည်းအဲ့တိုင်းပဲနော်နေနေကျင်နာရှိလို့အားဆိုင်ကြည့်တယ်မနေနေဟာဆိုရင်ကြည့်တယ်မလို့တော့ဘူးလေဟုတ်ပေါ့လားဥပါဒဏ်ထဲမှာဖြစ်ရင်မှီသေးတယ်ပေါ့ဟုတ်ပေါ့လားသူကမှမဖြစ်တတ်ဘူးလေအရှိန်ပြင်းတာဟုတ်ပေါ့လားနားလည်တယ်နော်လဲဝဲဝဲကြည့်လဲအဲ့ဒါညီမပေါ်နိုင်နေမနေနေဟာဆိုကြည့်တယ်မလို့တော့ဘူးလေဒါတခုဖြစ်ချင်တာပြင်းထန်လို့ဆက်နေရတာဟုတ်ပါ့လားအဲ့မှန်သူကတားမရဘူးသူ့ကိုယ်သူမနိုင်ဘူးလေဒါအကောင့်တဲ့ဖုန်းလောက်ကြံတော့မယ်တဲ့အဲ့ဒါများလုံးလေးယူလိုက်တယ်တဲ့ဘာယူလဲဗရမားလုံးစသတ်တောင်ခေါ်လိုက်တယ်ရောက်လာတော့သွားတယ်လူမသိအောင်လဲပါဖွက်ထားလိုက်ဆိုဟောလဲဖွက်ရတာပေါ့ပြန်လာတရင်ပို့တဲ့ခါကျမှတကောင်သနဲ့ထစက်သားတွေတန်းစီခိုင်းတော့အမြပြောက်တယ်ကွာတခုရှိတဲ့ကြာကြာစမ်းဆိုတော့ဝိုင်းချာကြတာပေါ့အဲ့တော့ကြာတော့ဖွက်တဲ့စက်သားဟန်ပါမနဲ့တွေ့ပြီးပြောတာပေါ့အဲ့မှာဒီကောင်တခုပဲတက်လိုက်တော့တဲ့ဘာမှဖြစ်ရှင်းလို့မရဘူးကလေးကတေးသွားတော့တာပဲဘလောက်ခံစားလဲမှန်းကြည့်ပေါ့နော်အဲ့တော့ကိုနဲ့ပတ်သက်ရတစ်ဖက်သားခံစားရပြီတကယ်တို့တော့ယူပေးတာပေါ့ကိုနဲ့ပတ်သက်ရတစ်ဖက်သားခံစားရပြီတကယ်တို့တော့ယူပေးပြန်ဆိုပါကိုနဲ့ပတ်သက်ရသူသာယူပြီးမခက်နော်ဒုက္ခကံတဲ့ကြောက်ကြကောင်းတာနော်ဒီမှာတို့တံမြအဆဆွာရှိသေးတယ်တဲ့မှတ်ကြအောင်နော်ဒီစိတ်လိုက်ရဲ့ဒီရိုက်ခတ်တဲ့လိုက်နေရနေရန်ထင်းရဲ့အတန်ဟာပြည့်တင်ပြန်လို့ပဲတန်ပြန်ရှိတယ်လို့သိရတယ်။အတန်လိုက်နဲ့ပုံပြင်းထန်တယ်တဲ့။ကိုညှို့လိုက်တဲ့ပုဂ္ဂိုလ်ဟာသိဆိုင်ဖြစ်ခဲ့သောအဆအရာဘွားအရာမြောက်ရတယ်။အဆများလားနော်။အဲတီလမ်းမရှိတဲ့လူဆိုရင်အဆထောင်ကနန်းမြောက်ရတာတဲ့။အဲတော့သူကကလေးကတီလမ်းမရှိတော့အဆထောင်နဲ့မြောက်ရတာ။ဖခင်မရှိတဲ့သူကတဲ့ဒူသောဂျူပေးကွယ်ဘွားတထောင်ခံရမှာတဲ့။ဘယ်လောက်ခံရမှာလဲ။မတိတော့မကြောက်ကြဘူးနော်အဲဘွားဆက်ဆက်တခုဆိုဆက်ခံပြီးတရားသာကြီးပဲတဲ့တောတာဖြစ်တာတောင်မှအဲ့ဒါလိုက်လာတော့နဲ့မပြီးသေးဘူးတဲ့ဗျာတော့ပေါ့လားကဲလွယ်ပါမလားအစားများတယ်နော်အထက်ဆိုပြောကြမရှိတော့ဘောပုံများမှာပေါ့အဲ့ဒါချင်းသားတို့တဲ့တကယ်တော့အာသူပြတဲ့ကံနဲ့ဖြစ်တယ်လို့ဖြစ်တာပါလို့ဖခင်အမင်းရှိတယ်သူလွတ်ခဲ့တာလဲတရားမြတ်တာလားတက်ပလိုက်ပြီးတဲ့အခါကလေးမလေးကဘယ်မှမသွားတော့သူ့ပဲယူလိုက်ရတာလေ။ဟုတ်ပါရဲ့လား။အိတ်ကံတက်တဲ့ကြောင့်ဘယ်ကအမိရှေလောကမှာကွယ်တဲ့ကြိုက်တာလို့အိတ်တာပြောကြိုက်တာကြံရတော့ရပါတယ်။ပြီးရင်ပြီးအောင်ပထင်ကြတဲ့တက်တဲ့ဂိမ်းတော်တာပဲ။အိတ်တက်တဲ့ကုအနာကဖြစ်နေတယ်လို့မှတ်ကြတဲ့။ဟုတ်ပါရဲ့လား။အဲ့တော့တွေ့ရရှာမတွေ့ကြတဲ့ကုအနာကတိောက်တာဖြစ်နေတယ်။နားလည်မလား။အဲ့ဒါအခိုင်အမာယုံကြတော့အကောင်လဲအကောင်မနေ့ကတင်ပြီ။ဥပမာရတဲ့ကြီးလဲအဲ့ဒါပဲ။
ဖျားရှင်ကြွားတော့မလို့သဘင်ကလာဖျားရှင်ကြွားတော့နော်လမ်းခင်းနဲ့တကူသားအကြမ်းကြွားလာတဲ့ခါမှာအိုးချက်လုံးလို့ကြတဲ့ထလောင်ကြည်ညိုတော့အတက်ပါပေးလိုက်တာအလျားမောက်လမ်းခင်းလိုက်တာအဲ့စင်းနဲ့တတိယအယူပဲဖျားကြည့်လိုက်တာနဲ့ပရမေဇောကပရမေဇောတို့ဒီလာမယ်ခொနေရဲ့ဒီတူတော်ကျူပေးအဲ့တော့ဘဝအဆုံးရောက်ပြီးသားဖျားရှင်အတက်ပေးချစ်တာများလုံးတော့ကြောင့်တမ်းမြအစားလည်းများသောကြောင့်အခုပဲတဲ့တင်ကိုယ်တိုင်ကဘွားဆက်သိမ့်လိမ့်မယ်တဲ့တရားဟောရင်ဂါတာတို့မဆုံးမနဲ့ယဟန်တာမတဲ့ပရမေဇောအကျိုးပေးတတမေဇောအလယ်ဆုံးဘုရားဆက်ကြည့်တဲ့အခါကျတော့လာမဲ့လေးတင်ချင်းနဲ့ဘွားတသိန်းထက်ဒီကဘာပေါ်မှာဘုရားတည်တယ်နော်တင်ဘုရားသူပိုင်မယ်ဆိုရင်နော်တဲ့ဘုရားအသက်ပါပြည့်ချစ်တော့ကြောင့်သူကလည်းဘုရားဖြစ်နေတာပေါ့တော့ပေါ့လားအဲ့တော့လာမယ်လေးတင်ချင်းနဲ့ဘာတင်းထက်ဗဒ္ဒကဘာမှာလေးစုမှာဂေါရမအမြင်ကြီးတော်ဘုရားဖြစ်လိမ့်မယ်တဲ့အဲ့တည်းနဲ့ရွေးပါလို့ဘုရားပြတိပေးရတာအဲ့နေမှာဆိုရင်တပါးတရားရှင်းပြသွားတယ်ဘုရားပေးလို့ရတာမဟုတ်ဘူးနော်တဲ့သူကံတိဆောက်တာဘုရားမြင်လို့ဖြစ်မှာမလို့လမ်းပြတာတဲ့တော့ပေါ့လားအခုတွေ့တဲ့အတွေ့ဟာသူ့အနေကတိဆောက်တာဖြစ်မနေဘူးလားတော့ဘုရားမတန်ရည်ထားတာအတွေ့အာလုံးဒီကိုယ့်ရဲ့အနာဂတ်မျိုးစီဖြစ်ပါသည်ပြန်ဆိုပါဦးပြန်ဆိုပါဦးဟုတ်ပြီအပါလာတကကနနော်အတွေ့အာလုံးဒီကိုယ့်အနာဂတ်မျိုးဖြစ်တာကိုနှုတ်ထဲမှာရှိတယ်အေးသူရည်နှုတ်ထဲမှာတင်နေကြရနော်အောက်မှာပါရဟန်းတင်နေဆိုရဲပေါ့အတွေ့အာလုံးနေဒီကြမ်းမှတ်ကြပါသူထိုင်တွေးတဲ့အတွေ့တွေဟာဘုသူငါတိဆောက်နေတာလေအဲခုနကဖဏ္ဏတာပြန်သုံးတတ်ကြည့်ဖျောက်ကြည့်ပြီးတော့ခြင်လုံးလို့နော်ပြည်တိဖြစ်လိုက်တာအဖျားရှင်ရဲ့အရာဝါတောက်တာတွေပြင်တော်ကြီးနဲ့ပြည်စုံတာတွေကိုကြည့်ပြီးဝမ်းနေတာတဲ့မျိုးတွေရမသွားဘူးလားတမ်းများအဆအလဲနည်းမလားများမလားအဲ့အနည်းဆုံးသူဟာသုံးထင်ပါတယ်တဏှာလောက်ကြာမှာပါနော်အဲ့အရှင်ဟိုဟာတိဆောက်ပြီးသားဖြစ်နေတာလေတေလဲတေနှစ်ပြဘွားနဲ့တကယ်ဖြစ်တော့တာတော့ပေါ့လားနည်းလဲတယ်နော်ဓာတုအနည်းတိဆောက်တာကျောင်းနေဖေးပိတ်တာဖြစ်တာလည်းပဲတစ်ဖက်သားကိုမုန်းတာမှန်တယ်ကတော့တစ်ဖက်သားကြီးပြီးချစ်တာရမှာလေပြည်စုံတာအောင်မြင်တာတကယ်ချစ်တဲ့စဉ်ကြည်မာတာအနာဂတ်မှာချမ်းသာမှာလေတော့မဟုတ်ဘူးမပေးချင်တာမရစေချင်တာလူလောကအပြင်ကိုတော့ရောက်စေချင်တာတော့ပေါ့လားအဲ့တော့နှလုံးသားကအေးမလားပူမလားပွင့်လင်းမလားပေါင်မလားပေါင်လာတာပေါ့ကြမ်းတမ်းတာပေါ့နော်တိတ်တကူကြမ်းတော့မှတည်လဲတည်ရောဖွားနေပိတ်တာဖြစ်တော့မဲမဲပုံရင်ပေါ်တော့တာပေါ့တော့ပေါ့လားနားလည်ပြီနော်အဲခုနတခါစစ်သူကြီးကြတော့လေဒီတိုင်းပဲလေလောက်ကြံတာတခုဆိုတဲ့လောက်ကြံပြီးတော့ဖြည့်ရွှင်းမပေးဘဲနဲ့တက်ခဲတဲ့ကံအတိုင်းဖတ်ဆက်ဆက်မှာသူလည်းပဲဖြည့်ရွှင်းမရဘဲနဲ့တရားလာတော့ပေါ့လားဖြည့်တူတော်ကျူပြီးနားလည်ပြီလားဟိုထိုင်တွေးတဲ့အတွေ့အာဘုသူငါတိဆောက်တာလဲသိကြမလားအဲ့တော့ပြောရင်လည်းဒီမြန်ဘုသူကြောင့်တွေ့တွေ့ပေါ့တကယ်ချက်ပါလို့ပြောတာပေါ့အောင်မြင်စေခြင်းရမယ်ချက်ရမယ်အပြစ်တွေမပေါင်းရဘူးသဘောပေါက်လားအဲ့ဒါမှလို့ခုနလိုသဘောတရားတစ်ခုမသိရင်တော့အာမတရားထင်တော့မရဘူးတဲ့တော့ဘောအဲ့ဒါမှမတန်ရေးထားရတာဆိုပါဦးဤလောကကြီးနိုင်မတရားတာမရှိတို့ခဲ့တဲ့ကံတဲ့အကျိုးပေးတဲ့ဆိုတာယုံလို့ရပါလားဟုတ်တယ်ဓမ္မတရားတာဟုတ်ပါမလားလောကသဘာဝတရားရမှတ်ထားပါမြတ်တာတယ်အယံပူလာရင်ဘုရားရွာချတယ်ပူပြင်းလို့ရှိရင်လည်းဘုံတိုင်းမှာဝင်ပေးတယ်ဟုတ်ပေါ့လားမြတ်တာတာပဲဒီမမြတ်တာမဟုတ်ဘူးနော်အဲ့တော့မတရားတာမရှိဘူးလို့နားလည်ရမယ်အဖြစ်တင်တာလည်းမရှိဖြစ်တယ်လို့ဖြစ်တာနားလည်ရမယ်ပြန်ဆိုပါဦးဤလောကကြီးနဲ့မတရားတာမရှိဖျားရှင်တောင်ဝန်တော်လာတာကြားဥရမလားဘဝတခုလုံးကစေးစရာဖြစ်
တို့မဆေးကယောဂပြောက်ရတဲ့နဲ့တို့မမပြောက်ဘူးလို့ညာပြောတာငွေပေးခြင်းလို့လေထွားတာနဲ့ဝန်သွားသေးတက်လို့တည်သွားတာဝန်တာလိုက်တဲ့ကံအလှည့်ကျလာတော့ဆရာသူကဆေးကုလို့မရဘူးဝန်တော်လာဖြစ်တယ်လို့ဖြစ်တာပေါ့ဟုတ်လားပြင်မတရားတာဟုတ်လားပြန်ဆိုပါဦးဤလောကကြီးနဲ့နားလည်လားအောက်ဆုံးပိုင်လေးကနေပို့ပြီးကောင်းတယ်ပြည့်သူကအတိဖြစ်သူကအဟာဆိုတာကတော့ကိုယ်ကဓာတ်ပြုလို့စိတ်တွေပြောင်းပြီးတော့ဟာတဲ့ကျွေးဆက်ပြေးတာတဲ့ကိုယ်ကချက်တာမို့သူကဆက်ပြေးတာနော်ကိုယ်ကကျွေးချေတာကမတည့်ကျွေးဆက်တယ်ထင်တာမဟုတ်ဘူးသူကကိုယ်ကိုဆက်ပြေးတာကိုယ်ကကျေတာသဘောလားကိုယ်ကသူ့ကိုတက်ခဲ့တဲ့ကံတို့ကြတဲ့ကံရှိတော့အားလုံးကသူ့ကိုတက်ဖို့လို့ကြိုးစားပြီးတော့အထင်မှားတကယ်တက်ဒုက္ခကြောင့်ဖြစ်တာဟိုပုဂ္ဂိုလ်တွေမှာရှေ့ဆက်ခံရမှာသူကကျေတာကိုယ်မတရားပြောတဲ့ပုဂ္ဂိုလ်တွေဘုရားလုပ်တဲ့ပုဂ္ဂိုလ်တွေကကိုယ်ကိုကျွေးဆက်ပေးတာကိုယ်ကကျေတာလို့နားလည်ရမှာကျွေးဆက်ပေးတဲ့ပုဂ္ဂိုလ်စိတ်ဆိုးစရာလို့လားအဲ့ပုဂ္ဂိုလ်ကျေးဇူးတင်ပြီးတော့သူမြတ်ရှေ့ဆက်ခံရှာမှာအကြောင်းရင်းငါတရားအကြောင်းရအောင်ပို့ပေးမယ်လို့မေတ္တာထားရမှာတဲ့အဲ့တော့ဘုရားအမင်းရှိတယ်ဒီလိုသဘောတရားနားလည်သွားတဲ့ဘုရားသခင်ရာတဲ့လောကထဲပြင်းလို့ရှိရင်တဲ့နတ်နာဒုံလို့ကျင့်ကြတယ်တခိုက်ပြောဆိုတာကျန်နတ်နာတယ်လို့ရှိရင်နော်ဘယ်လိုကျင့်တာလဲနတ်နာဒုံနတ်နာဒုံဆိုတာအမွှေးနတ်နာဒုံတွေဟာမီးရှို့တဲ့အခါရှို့တဲ့ပုဂ္ဂိုလ်အမွှေးနတ်ပြန်ပေးသွားတယ်ရှိတဲ့ပုဂ္ဂိုလ်အမွှေးနတ်ပါလေအဲ့ကိုတက်ခိုက်တဲ့ပုဂ္ဂိုလ်ကအကောင်းကျိုးပဲစဉ်းစားရမယ်ဆိုလို့မစဉ်းစားပြင်းနဲ့ဒါနိမ့်မှန်တဲ့တော့ပေါ့လေကိုယ်ကမတရားပြောယူဆိုနှစ်ဆလောက်ပြန်ပြောယူဆိုအကျွေးမကြေတော့ဆက်ပေးတာမကြေလိုက်ပြန်ထက်တယ်မှာပေါ့တော့ပေါ့လေနားလည်ပြီနော်အဲ့ဒါအပြည့်မှန်ပဲလေဘာခေါ်လဲအပြည့်မှန်တဲ့နေရာမှန်မှန်ကန်တွေးဆိုအဲ့ဒါပြောတာဘုရားဆရာဘုရားအဲ့ဒါပြောတရားကျင့်တယ်ဆိုတာမှန်မှန်ကန်ကန်တွေးတာလေအပြည့်မှန်တဲ့တွေးပေးရတာပေါ့ဖះပေးတဲ့နိမ့်မှန်အပြည့်မှန်ရထားရင်စိတ်ဆိုးစရာအချက်ရှာလို့ကိုမရပါဘူးဟုတ်ပါလားကဲမေးကြည့်မယ်ကို့ကိုအတင်းပြောတာမခံရဘူးလားဘာလဲသူများမကောင်းကြောင်မပြောဘူးလားခံပေါ်လာဆိုအဆနဲ့လာမှာပဲပေါ့ကိုယ်ပြောရင်လည်းကိုကြတာမတရားဖြစ်နေတာမှားတာပေါ့နော်ပြန်လာမှာပေါ့ဟုတ်ပါလားအဲ့ဒါဘာလို့ဖြစ်တဖက်သားကြီးပြီးတော့ချစ်တယ်ရမယ်အမေနေရာထားကွာနော်ချစ်တဲ့စိတ်နဲ့ကြည့်ပြီးကောင်းကြောင်းတာပြောပါအာမိခင်များကဲ့သို့ဖြစ်ရမယ်ဆိုတာတခြားမဟုတ်ဘူးကိုသားတွေကအယံမှုလဲနေမယ်ဘုရားဗလာအော်ဟစ်နေမယ်မိခင်ကဘယ်လိုမြင်တယ်လဲဆိုတော့ဟာဗိုက်ထရမွေးရစားတဲ့တိထားတာအော်ငါသားလေးအမြဲတမ်းစင်ကြယ်ခဲ့တာအပေါင်းအသင်းဖြတ်လို့တော့နားလည်မနေဘူးလားအဲစိတ်မဆိုးငါသားလေးအပေါင်းအသင်းမှားလို့ပါချစ်တာမလျှော့ကြဘူးလေအဲ့တိုင်းဖြစ်ရမယ်ဘုန်းတို့ဘုရားသားသမီးများလည်းအဲ့လိုမှတ်ထားပါဘုရားဗလာနဲ့ပြောတဲ့ပုဂ္ဂိုလ်ကိုဘယ်လိုမြင်ရမလဲဆိုရင်ဘုလန့်တဲ့ဖျားဖုံးနေလို့ပါအမောင်ဖုံးလို့ဖြစ်ရရှာတာဟုတ်ရဲ့လားကိုယ့်ကိုပညာရှိဆိုရင်အဲ့ဒါကိုယ့်ကိုဒုက္ခဖြစ်အောင်တွေးပါမလားအမောင်ဖုံးတာအပေါင်းနဲ့မှားနေလို့ပဲလို့မြင်ရမှာပေါ့မနှောမှာအဝိဇ္ဇာနဲ့အပေါင်းမီလို့အကုန်မှားနေကြတာလို့နားလည်ပြီးတော့ချက်ရမှာတဲ့ဟုတ်ပါရဲ့လားအဲ့မိုက်တဲ့ပုဂ္ဂိုလ်ပြိုင်ပြီးတော့မိုက်ရမှာလားဒါတော့တဲ့တော့တဲ့လာပါပဲတတိကောင်းတော့ပြောနေတယ်တော့တတိမိလို့မှောင်သွားရင်ကိုကရောဒေါသဖြစ်အောင်မသိထားကြနော်အဲ့ဒါဒါမကောင်းမှုရှာမြေဒီစကားပြန်ပြောပါဦးဤလောကကြီးနဲ့မတရားတာမရှိဟုတ်တွေ့မြင်နေရတဲ့အာယုံပြောတာနော်လောကဓမ္မလောကဓမ္မဆိုချားမဟုတ်ဘူးအစင်ပြောအတန်အနတ်ပြည်ဒီစရာကြံတွေးစရာပေါ်သမ ्या ကလောကဓမ္မပြုတဲ့ကံတိုင်းပြန်လာတာနေဟုတ်လားကံကျိုးပေးနော်ဒီနေ့ကြည့်ခင်ဒီနေ့ဖို့ကဲလောလောဆယ်ထိုင်တဲ့ချိန်ပြောတာနော်ချိန်ကြိုက်သလားအိုက်ကောအိုက်သလားအဲကောနဲ့ကြာနေနေရတာနော်အခမ်းအမအထူးရှင်နေရတော့ကုသိုလ်များတာနော်တော့ကြာတယ်ပေါ့ကြောင်းသူပဲနော်နည်းနည်းကုသိုလ်မဟုတ်ဘူးဒါဒီစားပုံကပူရလားအစင်းနဲ့ချက်ပြီးသားနော်ကိုယ်ကိုချက်ရသေးလားချက်ရဘူးဗဂန်ရဲ့ဆင်းစရာလူသေးလားကိုတော်ထပ်သိရသေးလားကဲစဉ်းစားပေါ့ဘလို့အစစ်မြင်နေစဉ်းစားပေါ့နော်တရားလဲကိုအမြင်ဆုံးတရားနာနေရတယ်လေအဲ့ဒါအကျိုးပေးခေါ်တယ်ဒါလည်းပဲ
မတရားတာမဟုတ်ဘူးเนาะကိုပြုတဲ့ကံတွေပြန်လာတာလေအလုံးကဲဝါဆိုတင်ကကလေးနဲ့မကပ်ဘူးလားနောက်ဆုံးကတဲ့ခါတွေမပါဘူးလားဒါတန်ခါများပြင်လာတဲ့ကြွတဲ့ခါကျရင်ချီတုပ်ပေးကြတယ်ဆုံးနေကြချက်ပြီးသားအစင်နဲ့ကတ်တယ်မလားစိုင်းရင်လည်းဝါနေတာခဲ့တာเนาะရှင်ပြတော့ပကံဆေးခဲ့လို့ပြောလားပြောပါဦးဒါခဲ့ပါဖရာကိုဆေးကြောပေးကြတယ်ကျွေးတဲ့ကကြတယ်နော်ပြီးတော့ဆုလဲတောင်းကြတယ်ဒီအိဒံမေပုံညာဟာဟောတူဆုတောင်းမျိုးစီပေါင်းနေတာလေအစ်မတရားတွေကိုရကျင်ပါတယ်လို့ဆုတောင်းခဲ့တဲ့အတိုင်းမနာတာပေါ့တော့ပေါ့လေပဲတခါရတွေးမိတယ်ဩကုတ္တကာရတော်တော်ကုသိုလ်များတယ်ကုသိုလ်မြည်ကြီးတာများတာဘုံကြီးတယ်ခေါ်တယ်ပုံညာစကားလာတာပုံညာကောင်းမှုကနော်ဝါလာပြောတော့ပုံတန်ခိုးတော့ဘုံတကုတ်လို့ခေါ်တာလို့ဒီဖြတ်မှုတဲ့သစ္စာဖေးရရေးတာတာတွေ့ရတယ်နော်အဲ့တော့ဘုံကြီးတယ်ခေါ်တာပေါ့ဘယ်လောက်ဘုံကြီးလဲဆိုရင်ဘုန်းကြီးတို့ကဒီတရားတွေကိုအကြ ాయి စုဆောင်ထားတာဒီအထင်အဆောင်တွေလာတင်ရတာဘုံတို့ကဆိုင်နေနဲ့အများကြီးရသွားတာလေသူမွတ်စလင်တရားကမုဒ္ဒဘာသာကူပြောင်းပြီးတော့တရားနိုင်တယ်ပြောသွားတယ်ဆရာတန်နိုင်ဟောတဲ့တရားကိုဗျာကျွတ်တော့လိုက်ရှာရင်ဆယ်နှစ်ရှာတော့တွေ့မလဲဘူးတဲ့စုပေါင်းထားတဲ့ဘုဒ္ဓတာကိုပြန်ပေးရတာနဲ့အဲဘုံကြီးတဲ့ပုဂ္ဂိုလ်ဘုန်းတော်လာပေးရတာအဲတော့ကုသိုလ်မလျှော့ကြနဲ့နော်ဥပုလည်းဆောင်ရဘုရားလည်းရှင်ကိုယ်မမေ့ကြနဲ့နော်ဆိုလည်းတောင်းတကယ်တည်းပဲတရားကောင်းတွေရကြမှာပါနော်ကောင်းပြီနော်ဒါဖြင့်တန်ဆုလိုက်ပါဦးဤလောကကြီးနဲ့နားလည်ပြီလားဒါဖြင့်ကိုယ်မကောင်းပြောတဲ့ပုဂ္ဂိုလ်ဘလို့ကြည့်ရမလားတတ်တာကြည့်ရမလားနော်။အော်ငါအကျွေးဆက်ပြတာပဲရှိစက်ခံရှာမှာ။သူတရားတည်ပါစေလို့မေတ္တာထားရမယ်နော်။မောင်းလို့ဖြစ်တာပဲလို့နားလည်ပြီးတော့မေတ္တာထားနိုင်ရင်တိုက်လေတက်လေပေါ့။ဘာလဲ။တိုက်လေတက်လေမေတ္တာတိုးလေလေအရင်ပို့တက်မလာဘူးလား။စူးစမ်းကြရမယ်နော်။ဒါဆိုရင်အပြေမှန်နဲ့ဖခင်ကနားထောင်လို့အားလုံးကကုသိုလ်တွေဖြစ်ပြီးလို့ဝမ်းသာကြတော့။ရပြီလား။ရပြီနော်။ပြန်ပေါင်းလိုက်တော့မကောင်းမှုရှာမကောင်းမှုရှာပြောင်းစိတ်ကိုထားရမလားတိုက်တာတွေကြည့်တာကျန်ပြီးပြောဟုတ်ပါမလားတတ်တယ်မကဲဘူးလားဘုသူအနာကတော့မှတ်မိတယ်နော်အတွေ့အာလုံးတွေကိုယ့်ရဲ့နားလည်ကြပြီလားရပြီနော်ကဲတဲဥစီရတာနော်ဒီကဲတဲ့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းပြီးတော့တဏ္ဍမဒါကံနဲ့ကံကျိုးပြီးတွေကိုနားလည်တဲ့ဉာဏ်လို့ခေါ်ပါတယ်။အောင်ရတိုက်တဲ့မနောတိတွေးစားပေါ်တဲ့အတွေးဟာတတ္တဝါမဟုတ်ပင်မလို့နောက်စိတ်ကအမောင်းဖို့လို့တတ္တဝါတင်ဆက်တဲ့အခါမှာတဲ့။ဘောဓမန္တပေါင်းတဲ့ပုဂ္ဂိုလ်တွေကမတရားဘူးထင်ကြတယ်မမြတ်တာဘူးထင်ကြတယ်။အဘူတွေဖြစ်ပြတာအဘူတအဟုန်နေကြောင်းတဲ့အစုံလန်းသွားကြတာနော်ဖတ်ခဲ့ပါ။တကူလည်းကြစည်းဝါလည်းကြပါတယ်။အဲ့မေတ္တာပေါင်းလို့ချစ်တတ်တဲ့ခွင့်လွှတ်နိုင်တဲ့ပုဂ္ဂိုလ်များဆိုရင်တော့တဲ့အစံနာမှာပဲဒါမလို့မကောင်းမှုရှောင်အစုံလန်းရဲ့အစံလန်းရဲ့နိဗ္ဗာန်လန်းကုသိုလ်များတော့မှကုဏဖန္နတာနတ်သားဖြစ်တော့ဉာဏ်နဲ့ရတော့ဘုရားပြည့်သစ္စာမြင်သွားလို့တောတာဖြစ်တာပေါ့နားလည်မလားဤကဲ့သို့ဘုရားသာနာထောင်လေးရဲ့ကုသိုလ်တတ်တဲ့တယောက်တည်းနေလေပဲတွေးတဲ့အတွေးကိုသိထားကြပါအခမ်းနဲ့တကယ်တွေးလေနှလုံးပူအောင်မတွေးရဘူးနော်အေးချမ်းလောင်တွေးပါဖရာကိုချေရမယ်ပြချေရမယ်တရားနာကြမယ်အရှင်မေတ္တာထားကြနော်ကုသိုလ်တွေများရင်များသလားတို့အကြောင်းပါကြည့်တဲ့ချမ်းသာချမ်းသာပါလိမ့်မယ်ချမ်းသာတဲ့အပြင်မဉ္ဇဉ်ဖုံးညာမှာဆောင်းနိုင်ပြီးအရတဘူဖြင့်ခန္ဓာဇတ်သိငြိမ့်နိုင်ကြပါစေနမောတတဗဂဝတုအရဟတုသမ္မာသမ္ဗုဒ္ဓတ။နမောတတဗဂဝတုအရဟတုသမ္မာသမ္ဗုဒ္ဓတ။နမောတတဗဂဝ